မဆာတဲ့ဒီရဲ့အဆက်အသွယ်ကြီးကိုလိုက်ပြီးတော့ကျွန်တော်တို့ရှာတာပေါ့ဒါဆိုတယောက်ကနေပြီး10ယောက်10ယောက်ကနေတရားတရားနေထောင်ဆိုပြီးတော့ဒီလိုပွားသွားနိုင်တဲ့အခြေအနေရှိတယ်ဆိုတော့ခုဒါဘယ်လောက်အရေးကြီးလဲဆိုတာအများပြည်သူသိဖို့လိုပါတယ်။ဘာဖြစ်လို့ဆိုဒီကိစ္စကပြည်သူတွေအားလုံးပူးပေါင်းဆောင်ရွက်မှအောင်မြင်နိုင်မှာဒီမပြတ်အောင်လုပ်ဖို့ဆိုတာပြည်သူတွေကနေပြီးတော့အားလုံးပါဝင်မှစီကံအောင်ထိန်းသိမ်းမှာအဲကြောင့်မလို့ဒါဘယ်လိုဒီလိုပေါ့နော်လိုက်ရှာရတာအဆက်အသွယ်တွေကိုလိုက်ရှာရတာဘယ်လောက်ခက်ခဲတယ်ဘလောက်ဟိုလူအားငွေအားပေါ့နော်အချိန်အားသုံးရတယ်ဆိုရလေပြည်အများနားလည်စီစဉ်တယ်။နောက်အထူးသဖြင့်ဆိုလို့ရှိရင်အခုရန်ကုန်မှာပြမစတာတော့အခိုင်ပြင်းနေပဲမှာပေါ့နော်အခိုင်ပြင်းနေမှာပြန့်သွားတာ။အခုဒီနောက်ဆုံးကိင္ကနာရတော့ရန်ကုန်ကတောင်မှပြန့်ပွားတာနည်းနည်းပုံများနေလို့ဖြစ်တယ်။အဲ့ဒါလည်းသိပြီးတော့ဟိုအားသင့်စရာတော့မရှိပါဘူး။ပြလို့ဆိုရန်ကုန်ကလူလည်းများတယ်။နောက်မှပြောလို့ရှိရင်ရန်ကုန်ကရန်ကုန်သူရန်ကုန်သားတွေကနည်းနည်းသိရဲလာတယ်။ဒီဒီသုံးလေးပါအတွင်းမှာပေါ့နော်ပေါ်လာတယ်လို့ပဲပြောပြောရဲလာတယ်ပြောပြောတစ်ခုဆုံးကတူတူပါပဲချင်းမချိကန်းတွေကိုလိုက်လာတဲ့နေရာမှာအားနေလာတယ်ပေါ့အားနေလာတယ်ဆိုတော့အခုတို့ပြန်ပွားတာဟာတိတ်ပြီးတော့အဲထူးဆန်းတာတော့မဟုတ်ဘူးအဲဒုစညာလည်းချင်းမချိကန်းတွေကရှိပြီးသားပဲအခုထပ်ပြီးတော့လည်းညှဉ်းချချက်တွေထုတ်ထားတယ်ချင်းမချိကန်းတွေအရာအေးယူမယ်ဆိုတာလည်းပြောထားတယ်အခုဆိုလို့ရှိရင်ပို့ပြီးတော့တင်းကျပ်တဲ့သဘာဝဘေးအန္တရာယ်ဥပဒေနဲ့အေးယူမယ်ဆိုတာလည်းအများသိအောင်ပြောထားပါတယ်ဆိုတော့ဒါဟာတကယ်ကိုဒါရင်တနိုင်ငံလုံးအတွက်ဒေးအန်ကြီးပဲအဲ့တော့ဒီလိုနည်းနည်းညံ့ကြအေးအေးယူမယ်ဆိုတော့တချို့ကလည်းမကြိုက်ဘူးပေါ့နော်ဘာဖြစ်လို့အေးအေးယူဖို့လိုလားလိုတာလဲဆိုတော့နားလည်ဖို့လိုတယ်ဒါတော့အန်ဒီအများလဲပေါ့နော်ဒီဒီဇိုင်းပြေလုံးပြတ်သွားပြီဆိုရင်သူပြင်ရန်ကုန်လိုနေရာမျိုးကနေပြီးပြတ်သွားပြီဆိုလို့ရှိရင်အားလုံးဟိုပြပြဝဝလုံလုံလောက်လောက်ရှောက်ရှောက်မှုပေးဖို့ဆိုရင်အင်တာမတ်ခက်ပါလိမ့်မယ်ဒီကျမတို့နိုင်ငံကလည်းဒီလောက်လည်းအေးအေးမြစ်ကကြွယ်ဝတာမဟုတ်ဘူးအဲနောက်ပြီးတော့ဟိုရောကိုဗစ်နဲ့အဲညဆိုင်နေရတာလေဘာလို့လို့နဲ့9လလောက်ရှိလာ9လ6လဆိုတာနှစ်ဝက်နှစ်တက်နှစ်ကဲတဝက်လောက်ရှိလာရှိလာပြီဆိုတော့ဒီအချိန်မှာတိတိကျကျချင်းချင်းဟန်လို့ရှိလို့ရှင်เนาะကျမတို့ဒီအန်ဒီယောကြော်ဖားနိုင်မယ်လို့မှတ်စနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကာကွယ်ဆေးကဟိုတချို့နိုင်ငံတွေမှာစပြီးတော့ထုတ်နိုင်ပြီဆိုပြီးအဲ့လိုသတင်းတွေထွက်နေတာပေါ့နော်ဘယ်လောက်တော့ဘယ်လောက်ဘလောက်တေကြလဲဆိုတာပြောလို့မရသေးဘူးဒါကတော့ဒါကျမကြီးဘက်ကကမ္ဘာကျမကြီးအဖွဲ့ပါဝင်ပေါ့နော်တိတိကျကျစစ်စစ်ပြီးမှတည်မှာဒါပေမဲ့ဘယ်လိုပဲပြောပြောဒီဒီကိုဗစ်ယောဂါနဲ့ပတ်သက်လို့ကျမတို့ဆက်ပြီးတော့စီးစီးကန်းရှိရှိနဲ့ညဆိုင်နိုင်လို့ရှိရင်ဒီဟာတိတ်ကြကြကြီးကျမတို့ဟိုခံရမယ့်ဟာမဟုတ်ပါဘူးဒါပေမဲ့စီးမဲ့ကားမဲ့ဖြစ်လို့ရှိရင်တော့တိတ်ပြန့်ပွားသွားလို့ရှိလို့ရှိရင်တော့မကြသင့်တာလည်းအများကြီးကြာမှာပါအဲ့တော့ပထမအဦးဆုံးအနေနဲ့ဒီ contact tracing ပေါ့ဒီယောဂဆွဲကခံနေရတဲ့လူချင်းရတဲ့ပုဂ္ဂိုလ်တွေကိုလိုက်ပြီးတော့ရှာတဲ့နေရာမှာဘယ်လိုလုပ်ရလဲဆိုတာကျွန်တော်ကျမတို့အခုဒီမှာရောက်နေတာကတော့လက်ထောက်ညွှန်ကြားမှုပြည်သူ့ကျန်းမာရေးဦးစီးဌာနကဒေါက်တာသက်စုံမော်ပေါ့နော်ဒါကတော့ကျန်းမာရေးဘက်ကပြောအောင်လို့နောက်ပြီးတော့ကျမတို့ကာကွယ်ရေးဒုဝန်ကြီးဘိုးချိုဆွတ်တင်နိုင်အဲ့ဒါကတော့အစီအမစီကန်ထိန်းသိမ်းရေးဘက်ကပေါ့နော်နောက်ပြီးတော့ကျမတို့ရဲ့ဥနေဝင်းအောင်ကတော့အုတ်ချွေးမှုပါအုတ်ချွေးမှုကတော့အုတ်ချွေးပဲဆိုင်ရတော့နေရာတကာပါရတာပဲနေရာတကာလည်းလူတွေကမကျေနပ်တာခံရတာပဲဒါပေမဲ့လည်းလုတ်တင်လုတ်ထိုက်တာယူတော့လုတ်အောင်ပါပဲအဲ့တော့တမီးရနေစပြီးတော့ဒီယောဂရရှိတဲ့လူတယောက်လာပြီရောက်လာပြီပေါ့ positive တွေ့ပြီ positive တွေ့ပြီဆိုလို့ရှိရင်ဒီ positive တွေ့ထားတဲ့ဟိုဒီယောဂရနေတဲ့သူနဲ့ပတ်သက်တဲ့သူရှိရနေတဆင့်ရနိုင်မယ်နောက်လူတွေကိုလိုက်ရှာတဲ့နေရာမှာဘယ်လိုစလုပ်ရလဲဘယ်လောက်ကြည်ကြည်ပြန်ပြန်လုပ်ရလဲဆိုတာအများနာလေအောင်လို့ပြောပြစီပြစီစီပါတယ်။ဟုတ်ကဲ့မင်္ဂလာပါမေတမိနာမေကဒေါက်တာသက်ဆုံပေါ်မှာဟုတ်ကဲ့တမိကဒီရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနအထူးယောဂနှင်းနှင်းဌာနခွဲကလက်ထောက်ညွှန်ကြားရေးမှုဖြစ်ပါတယ်။တမိတို့ဒီ COVID-19 ယောဂါကဒီကမ္ဘာကယောဂါဖြစ်လာတဲ့အခါမှာတမိတို့နိုင်ငံလေဒီယောဂါရဲ့ကျပေါ်မှုကနေပြီးတော့အတက်နိုင်ဆုံးကာကွယ်နိုင်မှုအတွက်ကိုဒီအမေဦးဆောင်တဲ့ဒီဘ ਹੁ အမျိုးသားအစဉ်ဘ ਹੁ ကော်မတီတို့တိုင်းဒေသကြီးအစဉ်ကော်မတီတို့ရဲ့လက်ညှိုးမှုတွေဂိုက်လိုက်နေတဲ့အတိုင်းပေါ့နော်တမျိုးဒီချက်မိုင်းနဲ့အားဆောင်ဝင်ကြီးဌာနမှာဆိုရင်ဆရာကြီးဝင်ကြီးမြင်ထွေးရှိပါတယ်ပြီးတော့ဒီအမြဲဆရာကြီးမြဲအရန်တူဝင်တို့ဆရာကြီးညွှန်ကြုတ်တို့တော့တမျိုးဒီကြံကုန်တိုင်းမှာဆိုလို့ရှိရင်တိုင်းဦးစီးမှုဆရာကြီးအထူးမြင့်ရှိပါတယ်သူတို့နဲ့တူတူတမျိုးဒီ COVID-19 ယောဂါကာကွယ်ထိန်းချုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေပါတယ်အခုတမိအဓိကပြပြချင်တာကတော့ဒီ contact tracing အကြောင်းဖြစ်ပါတယ်မင်းအဲ contact tracing ကိုဆောင်ရွက်တဲ့နေရာမှာတမျိုးဒီ contact tracing ကိုမလုပ်ခင်မှာအရင်ဆုံးလုပ်ရတာတော့ surveillance ပါ surveillance တွေလုပ်ပါတယ်ပြီးတော့ quarantine တွေလုပ်ပါတယ်ပြီးအခါမှာဒီ contact tracing လုပ်
တယ်ပြီးခါမှာ quarantine ပြန်လုပ်တယ်ပြီးရင်တော့သူတို့ဒီ swab sampling and testing လုပ်ပြီးတော့ treatment ပေးရချီကိုအပိုင်းနေပါပါတယ်မိဒီမှာဒီနေ့သူတို့ပြည်သူလူထုကိုအမေနဲ့တူတူကြည့်ကြမဲ့အကြောင်းအရာတော့ contact tracing ဖြစ်ပါတယ်ခုနကမိပြောသလိုပဲ positive case တစ် case ပေါ့နော်ညဆိုလို့ရှိရင်သူတို့ဒီညထုတ်တာနဲ့ဒီနေ့မနေ့ထုတ်တာနဲ့ဆိုရင်ရန်ကုန်တိုင်းမှာ34ဦးရှိပါတယ်မိဒီ34ဦးထဲမှာဒီဆေးရုံမှာကုသမှုခံယူရင်းနဲ့ဒီ covid-19 ရောဂါတက်ခွဲချီပြူနိုင်တာ12ဦးပါပါတယ်မိကျွန်တော်မျိုးတွေ့ပြီဆိုလို့ရှိရင်သူတို့ရဲ့မိသားစုဝင်တွေဟာဒီသူတို့ရဲ့ရက်ွက်တွေနေအိမ်တွေမှာပဲရှိနေကြတာပါ။ဒီခါမှာသူတို့ဘာလုပ်ရလဲဆိုလို့ရှိရင်တော့အရင်ဆုံးတော့ဒီတက်ခွဲချီပြူလူနာတွေရဲ့ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေရှိပါတယ်မိလိပ်စာတွေရှိပါတယ်။ဒီအတိုင်းကိုသူတို့ကတင်းဖွဲ့ထားပါတယ်ရုံးမှာအဲ contact tracing team ကဆရာဝန်တွေများပြပါပါတယ်ဆရာကြီးကိုယ်တိုင်ပါဝင်ပါတယ်ပါဝင်တဲ့အခါမှာအစတော့ကတို့မျိုးနည်းနည်းလေးပေါ့မိအခုတော့ဒီလိုမျိုးအများကြီးဖြစ်လာတဲ့အခါမှာတော့တို့ဒီဆရာဝန်တွေလည်းအများကြီးပဲထပ်ပြီးတော့ recruit လုပ်ပြီးတော့ထပ်ဖွဲ့ထားပါတယ်ဖွဲ့ပြီးတဲ့အခါမှာဆရာဝန်တယောက်ကဘယ်နဲ့ဥကိုတာဝန်ယူပြီးတော့ဖုန်းဆက်မယ်ဆိုပြီးတော့တို့မျိုးဖုန်းနေစားဆက်ပါတယ်ဆက်တဲ့အခါမှာဒီအရင်ဆုံးတော့တို့မျိုးကဘာလဲဆိုတော့ကိုကိုကိုမိတ်ဆက်ပါတယ်မိမိတ်ဆက်ပြီးတဲ့အခါမှာတော့အဓိက counseling လုပ်ပါတယ်ဒီသမီးတို့ကဒီအခုဒီ breaking the bad news ပေါ့နော်ဒီသူမှာတော့ဒီတက်ခွဲတီးပြူနာတွေ့ရတာတကယ်ဟိုပဲစိတ်မကောင်းဘူးဒါပေမဲ့လည်းကုသလို့ရတယ်ဆိုပြီးတဲ့အခါမှာယောဂအကြောင်းကိုတစ်ခါလေးတစ်ဆက်တည်းရှင်းပြပေးပါတယ်ဒါဟာကုသယောဂဖြစ်တယ်အဲ့အတွက်ကြောင့်လို့အနီးကပ်ထိတွေ့ရတဲ့သူတွေမှာရှိနိုင်တယ်မိသားစုဝင်တွေမှာအထူးသဖြင့်ဒီပိုးဟာရှိကောင်းရှိနေနိုင်တယ်ဒီအတွက်ကြောင့်မလို့လူထုတွင်းကိုဒီချက်ပြန်ပြီးတော့ပြန်ပွားအောင်လုပ်လို့ရတယ်ဒီလမ်းနေရှိရဲဆိုပြီးတော့ဆက်လက်ပြီးတော့ပြောပြပါတယ်ဒီလိုပြောပြတဲ့အခါမှာအများစုကအိမ်မှာတော့မိသားစုဝင်ဘယ်နှဦးရှိရဲဆရာမရဲ့အမေကတော့ဘလောက်ဖြစ်နေပြီခလေးတသေးလေးလည်းရှိတယ်စသဖြင့်ပြောပြလာကြတာလည်းရှိပါတယ်အဲ့လိုပြောတဲ့အခါမှာသူတို့ရဲ့ဒီနာမည်စင်းနေလူစင်းနေကိုတခါလဲလိုက်မှတ်ပြီးတော့ယူထားလိုက်ပါတယ်မင်းယူလိုက်ပြီးတဲ့အခါမှာတော့သူတို့ဘာပြဆက်လုပ်လဲဆိုလို့ရှိရင်ဆက်ပြီးတော့ရှင်းပြပါတယ်မိသားစုဝင်တွေကိုလည်းပြောပေးပါနော်ဒီယောဂါဟာအများဆုံးတွေ့လေကုသမှုခံယူလေလေငြင်းပြောက်ပြီးတော့အင်ကိုပြန်ရလေလေပဲပဝင်းကျင်ကိုမကူးလေလေပဲဖြစ်တယ်ဒီအတွက်ကြောင့်မလို့ဆရာမတို့ကျမကြီးဌာနကခေါ်တဲ့အခါမှာလိုက်ပေးပါစစ်စစ်မယ်ဆိုလို့ရှိရင်လက်ခံပေးပါ၊ဝိုင်းပြောပေးပါနော်။စသဖြင့်သူတို့ပြောပြီးရခါမှာတော့ဒီသူတို့ပေးလာတဲ့ဒီမိသားစုဝင်တွေကိုဆက်ပြီးတော့ဆက်သွယ်ရတာရှိပါတယ်။ဒါကသူတို့အဓိက contact tracing မှာဒီလိုမျိုးတွေလုပ်ပါတယ်။လုပ်ပြီးရခါမှာတော့ quarantine မှာတော့ primary contact risk level ခွဲလိုက်ပါတယ်မေ။ level ခွဲလိုက်ပြီးရခါမှာတကယ်ပဲအိမ်မှာအတူနေအတူသွားအတူစားအဲ့လိုမျိုး primary contact တွေရှိပါတယ်။ primary contact တွေကိုတော့ quarantine ဝင်ဖို့အတွက်ကို encourage လုပ်ပါတယ်။လုပ်ပြီးရခါမှာသူတို့ဒီဘက်ကဒီရုံတိုင်းဒေသကြီးအစိုးရကဖွဲ့ကစီစဉ်ပေးထားတဲ့ quarantine center တွေရှိပါတယ်ဒီ quarantine center တွေမှာသွားရောက်နေထိုင်ပေးဖို့အတွက်နဲ့ဒီနေထိုင်နေစဉ်အတွင်းမှာတခွဲစစ်ဆေးပေးမယ်ဆိုတဲ့အကြောင်းမျိုးတခါလေးပြောပြီးရခါမှာသက်ဆိုင်ရာဒီမြို့နယ်ကျန်းမာရေးဦးစီးဌာနမှတွေပါဝင်တဲ့မြို့နယ် covid committee တွေနဲ့ချိတ်ဆက်ပေးရတာတွေဆက်လုပ်ရပါတယ်ဒီလိုလုပ်ပြီးရခါမှာတော့ဒီ contact တွေအိမ်မှာနေနေတဲ့ contact တွေကိုဒီ quarantine center ပို့တဲ့နေရာမှာတော့ prahita ဒီသူနာပြုရင်တွေကိုအသုံးပြုပါတယ်မေဒီနေရာမှာလေးစေတနာဝန်ထမ်းတွေရဲ့ကူညီဆောင်ရွက်မှုကအများကြီးပဲအရေးပါအထူးရောက်ပါတယ်သူတို့အားဖြင့်ဒီသမီးတို့ quarantine center တွေမှာဒီမိသားစုဝင်တွေ contact တွေရောက်ရှိသွားပါတယ်ရောက်ရှိသွားခြင်းအားဖြင့်ဒီ swab sampling လုပ်တဲ့အချိန်မှာလေ result တွေထွက်ပါတယ်မေဒီနှစ်ရက်ဆိုလို့ရှိရင်အခုသမီးတို့ပထမတစ်ရက်ကဆိုလို့ရှိရင်ဒီလူနာအမှတ်စဉ်တစ်ခုပေါ့နော်မေအဲ့ဒါအနေပြီးတော့သမီးတို့ share လိုက်တာဒီ quarantine ထဲမှာရောက်နေတဲ့နေရာမှာ25ဦးမှာတွေ့ပါတယ်ဆိုတော့သူနဲ့ထိစပ်ခဲ့တဲ့သူ25ဦးကိုသူတို့အခုရှာဖွေတွေ့ရှိသွားတယ်ကွာရန်တင်းထားနိုင်ခဲ့တယ်အဲ့အတွက်ကြောင့်ဒီ25ဦးကနေဆက်ပြီးတော့ပြန်မယ့်ဥစ္စာကိုသူတို့အချိန်မီကာကွယ်ထိန်းချုပ်နိုင်တယ်လို့ဒါဥပမာအနေနဲ့အမေကိုတင်ပြပေးခြင်းဖြစ်ပါတယ်ကျွန်တော်မျိုးတွေသူတို့ဆောင်ရွက်ရတာရှိပါတယ်ဟုတ်ကဲ့ပါအမေအဲ့တော့အဲ့ဒီလိုပေါ့နော်ဟိုတယောက်ကိုတွေ့ထားပြီဆိုရင်သူတို့ရဲ့မိသားစုဝင်တွေနဲ့ဆက်သွယ်တဲ့အခါမှာမိသားစုဝင်တွေကလူလူလားလားပူပေါင်းဆောင်ရွက်တာရှိကြပါဒါမှမဟုတ်နည်းနည်းအခက်အခဲရှိလာတဲ့ဘက်မှာဟုတ်အခက်ခဲတွေလည်းရှိပါတယ်မိဘလို့ခက်ခဲတွေလဲဆိုတော့အရင်ဆုံးတော့ဖုန်းဆက်မရတဲ့ခက်ခဲမျိုးတွေလည်းကြုံပူပါတယ်ရှင်ဖုန်းနံပါတ်တွေကဆက်မရဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာတော့တို့သက်ဆိုင်ရာဒီစေယုံကြီးကစေယုံအုပ်ကြီးကနေတစင်းပြန်ပြီးတော့ဆက်သွယ်ပြီးတော့အဲ့လိုနံပါတ်တွေပြန်တောင်းရတာမျိုးတွေလည်းရှိပါတယ်တခါတလေကျတော့ဟိုစကားပြောနေရင်တမီးတို့မယုံပါဘူးဟုတ်လို့လားဒါကျမိုက်ဌာနကဟုတ်လို့လားဟိုရှောက်ဆက်နေတာလားကျွန်တော်တို့အတွေ့အကြုံတွေမိတာဆိုတို့ဗီဒီယိုကောနဲ့တောင်မှဖွင့်ပြပြီးတော့ဒါကျမပါဒါကျမကိုအမြင်ဘူးအောင်ကြည့်လို့ရပါတယ်ဆိုဗီဒီယိုကောဖွင့်ပြီးတော့အဲ့လိုမျိုးပြရတာမျိုးတွေလည်းကြုံခဲ့ဘူးပါတယ်နောက်ပြီးရင်ခါမှာပြောတဲ့ခါမှာလည်းဒီဟိုဒီတမျိုးသူကြောက်တာပေါ့အဓိကကတော့အဲ့လိုဆရာမတို့ကလုံးလို့ရှိရင်ဘေးအိမ်တွေကကျွန်တော်တို့ကိုခွဲခြားဆက်ဆံမှာပေါ့ကျမတို့အိမ်ထဲတော့ဝင်ခံတော့မှာမဟုတ်ဘူးရက်ကွက်ထဲတော့ဝင်ခံတော့မှာမဟုတ်ဘူးအဲ့ဒါကြတော့ဘလို့တာဝန်ယူပေးမှာလဲအဲ့လိုမျိုးအခက်အခဲမျိုးတွေလည်းကြုံရတာရှိပါတယ်
ဘယ်လိုပြောလဲဆိုလို့ရှိရင်တမလို့ပြောပေးထားမယ်အဲ့လိုမျိုးမဖြစ်အောင်ပြောပေးထားမယ်ပြီးလို့ရှိရင်ဆင်းတဲ့အချိန်မှာဓာတ်ပုံတွေဝိုင်းရရင်ဘယ်လိုလုပ်မလဲဆိုရှယ်မီဒီယာပေါ်တင်ခိုင်းရရင်ဘယ်လိုလုပ်မလဲဆိုတမကတကယ်ပဲတမီးကိုယ်တိုင်ဖြစ်နေသလိုပဲဟိုဟိုမျက်မှန်ကြီးနေကမျက်မှန်ကြီးတက်သွားလိုက်ပြီးမက်စတီးဝတ်ထားလိုက်အုတ်ထုတ်ကြီးဆောင်းသွားလိုက်အဲ့ဆိုဘယ်သူမှမမြင်တော့မှတ်လဲမမှတ်မိတော့ဘူးအဲ့လိုမျိုးဟိုကိုမိသားစုဝင်ကိုတငယ်ချင်းကိုအကြံပေးသလိုမျိုးလို့အကြံပေးပြီးတော့ဆောင်ရွက်ခဲ့ရတာလေးရှိပါတယ်မေဟုတ်တမင်းဟိုဂွန်းကသမီးပြောတဲ့အချိန်မှာစိတ်ဝင်စားတာဟုတ်သမီးတို့တောင်းဝင်ယူမလားလို့မေးတာတော့အဲ့ဒါတော့နည်းနည်းလေးဟိုတစ်ခါတမနိုင်ဘူးလားမသိဘူးကိုဖောက်ကိုလည်းတောင်းဝင်ယူရမှာပေါ့အဲ့ဒါတော့ပြည်သူတွေကိုပြောတင်တာဟုတ်ကဲ့ဆရာကျမရဲ့ဝင်ကြီးဌာနတွေ့တာကိုပြောပြတာနော်အစရရတော့စီမီစီကန်နေထုတ်ထားတယ်ဒီလိုနေပါဒီလိုနေပါဒီလိုမနေပါနဲ့ဒီလိုမနေပါနဲ့အဲ့ဒီစီမီစီကန်နေအရာနေလို့ရှိလို့ရှိရင်အဲ့ဒီလုံးဝဒါမကူးနိုင်ဘူးလို့မပြောဘူးမင်းကူးနိုင်ကြီးကအင်တာမနေသွားပါတယ်အင်တာမနေသွားပါတယ်ဟုတ်ချင်းကျမရဲ့ဝင်ကြီးဌာနကတတ်မှတ်လိုက်တယ်စီမီစီကန်နေကိုလိုက်နာလို့ရှိရင်အဲ့အဲ့ဒါတွေကိုမလိုက်နာလို့ဖြစ်တာဒါတော်တော်များတယ်ပေါ့နော်တချို့တွေကလိုက်နာရဲ့တန်းနဲ့ကိုယ့်ရဲ့ပေါဝင်ခြင်းကမလိုက်နာလို့ဖြစ်တာလည်းရှိတယ်။အဲ့တော့တယောက်မဟုတ်တယောက်ကတော့ဒီစီမီစီကန်နေမလိုက်နာလို့သာဒီဟာကူးဆက်မှုကဖြစ်တာပေါ့။ဖြစ်တဲ့ဆိုတော့အဲကျမရဲ့ဝိညာဉ်ဌာနတောင်းဝင်ယူမှာလားဆိုတော့ဘယ်ရတော့ပြောခြင်းလဲပြည်သူတွေကိုယ်တိုင်ကလေကိုယ့်ဘာကိုယ်လည်းတောင်းဝင်ယူရမယ်။အစရရတာဖြစ်ခဲ့ဆိုကြရလေဒါဟိုကိုယ့်မှာလည်းတောင်းဝင်ရှိပြီပဲ။အဲ့တော့ကျမရဲ့ဝိညာဉ်ဌာနဘက်ကနေတောင်းဝင်ယူပြီးတော့ကုသဝတ်ကိုတောင်းဝင်ယူမယ်။ကိုယ်တော်ကိုတောင်းဝင်ယူလို့ရှိရင်တခြားခက်ခဲတွေတော့ကိုယ်ကလည်းမျှပြီးတောင်းဝင်ယူရမယ်။အဲ့ဒါတော့ကျမတို့ပြည်သူတွေသိစေချင်တယ်။အားလုံးကတယောက်ချင်းတယောက်ချင်းကမျှပြီးတောင်းဝင်ယူရမယ်။ဒီနိုင်ငံနဲ့ဆိုင်တဲ့ကိစ္စကအားလုံးနဲ့ဆိုင်တယ်။ဟိုငါတယောက်ထဲနဲ့ပဲဆိုင်တယ်လို့လည်းပြောလို့မရဘူး။ငါနဲ့မဆိုင်ဘူးဆိုသူတို့ပြဿနာလို့လည်းပြောလို့မရဘူး။အဲ့တော့နောက်တစ်ခုကသမီးတို့ပြောတော့သမီးတို့ဆရာဝန်တွေကိုယ်တိုင်ပေါ့နော်ဖြေရတယ်လားဟိုသူတို့ဖုန်းဆက်ရတယ်ဆက်သွယ်ရတယ်ဖြေတယ်ဆိုတော့အဲ့ဒီဟာမှာအခုဆိုလို့ရှိရင်နည်းနည်းရန်ကုန်ဘက်မှာလည်းကူးဆက်တဲ့လူနာတွေများလာတဲ့အခါကျတော့ဆရာဝန်တွေအင်အားလောက်ရလာကြည့်တယ်လီဖုန်းနဲ့ဆက်သွယ်ပြီးတော့ပြောဖို့အဲ့ဒီဟာမှာဟိုတခြားပုံပုံမှုယူလို့မရဘူးလားဟုတ်ကဲ့သူတို့အခုအစတော့ဟိုဒီတောက်လျှောက်ကအခုသူတို့18ရက်5လ2020နောက်ပိုင်းမှာသူတို့ပြည်တွင်းကူးဒီရန်ကုန်ထဲမှာဒီဒေသတွေကူးဆက်မှုကမရှိတော့ဘဲနဲ့ဒီ flight returnees တွေ border returnees တွေ quarantine နေရပဲတွေ့နေတဲ့အခါမှာသူတို့လောက်တာလုံနိုင်ခဲ့ပါတယ်မေဒါပေမဲ့ဒီအခုဩဂုတ်လဒီဒုတိယပတ်တတိယပတ်လောက်ကစပြီးတော့ဒီရခိုင်မှာဖြစ်တယ်အခုရန်ကုန်မှာဒီတွေ့တာတွေညားလာတဲ့အခါမှာတော့သူတို့ဆရာဝန်တွေအများအပြားကိုလိုအပ်လာတဲ့အခါမှာသူတို့ခရိုင်နေရှိပါတယ်အခုခရိုင်ကဆရာဝန်တွေဟိုအငယ်ဆရာဝန်ဒီနေ့ရဆိုတဲ့အကုန်လုံးတင်းနေဖွဲ့ပြီးတော့ site နေပြန်ချရပါတယ်အဲ့လိုမျိုးတွေဆောင်ရွက်ရပါတယ်တော့ဆရာဝန်ကြီးပဲလေလုံးလို့မရပါဘူးမေသူတို့ဒီဝိုင်းကူပေးဖို့အတွက်ဝန်ထမ်းအငယ်တွေနောက်ပြီးတော့ဒီ quarantine center တွေလည်းများလာတဲ့အခါမှာဒီ quarantine center တွေအတွက်လည်းဒီစေတနာဝန်ထမ်းတွေစသဖြင့်ပေါ့ပို့ပြီးတော့လိုအပ်လာတာတွေရှိလာပါတယ်မေဟုတ်ကဲ့ပါအဲ့တော့အခုဆိုလို့ရှိရင်ဒီလိုတစ်ဖက်ကလည်းစီမီစီကန်တွေတတ်မှတ်ထားတော့ကျန်းမာရေးဝန်ကြီးဌာနကတတ်မှတ်တာပေါ့နော်ဘာတဲ့ဒီစီမီစီကန်တွေလိုက်နာအောင်လုပ်ထားဆိုတော့ဒါကတော့နိုင်ငံတော်ဘက်ကလိုရတာပေါ့နိုင်ငံတော်ဘက်ကလိုရတယ်ဆိုတော့ဟိုနိုင်ငံတော်ရဲ့လူချုပ်ရေးနဲ့လည်းသက်ဆိုင်တဲ့ကိစ္စဆိုပြည်တွင်းရေးရတဲ့ဒီထက်မှဒီကျဲဝင်ဝင်ပါပါတယ်အထူးဖြင့်ဥပဒေနဲ့ပတ်သက်လို့ရှိရင်အခုဆိုရင်အဘာဝပေးရတဲ့ဥပဒေနဲ့အရေးယူမယ်ဆိုပြီးတော့အလုံးကိုအတိပေးထားပါတယ်အရင်တော့ကတော့ကုသရောဂါပြန်ပေါ့ရဲ့ဥပဒေနဲ့အရေးယူတော့အဲ့ဒီဟာဒါရှင်းရှင်းလင်းလင်းပြောရမယ်ဆိုလို့ရှိရင်ဒဏ်ကနည်းတယ်ပျော့တယ်ပျော့တဲ့အခါကျတော့တချို့ကသိပ်ပြီးအလေးထားခြင်းမှာအလေးထားမှာအဲ့ဒါကြောင့်မလို့အခုဆိုလို့ရှိရင်အဘာဝပေးရတဲ့ဥပဒေနဲ့အရေးယူမယ်ဆိုပြီးတော့အများပြည်သူသိအောင်ပြောထားတာပါဘာဖြစ်လဲဒါကနိုင်ငံအတွက်အင်တာမကြီးမားတဲ့အန်ဒီပါအခုရန်ကုန်လူညာမြို့မှာပွားတယ်ဆိုလို့ရှိရင်အားလုံးကတယောက်ချင်းတယောက်ချင်းတာဝန်တည်တည်နဲ့လုံးမသာနဲ့ဒီဟာကိုထိန်းချုပ်ထားလို့ရမှာဟိုရခိုင်လူညာမြို့ကပို့ပြီးတော့ဟိုဘယ်လိုပြောမလဲထိန်းချုပ်ထားလို့ရတယ်သူကသူ့တနေရာတဲ့သူ့ဒေသတဲ့မှာပေါ့နော်စုပြီးထိန်းချုပ်ထားလို့ရတယ်ရန်ကုန်လူညာမြို့ကအင်တာမခက်ပါတယ်ရန်ကုန်မှာများတဲ့အကြောင်းကလည်းစစ်တွေနဲ့ရန်ကုန်ဟိုအခုအစကသိများတာဟုတ်နေများဆိုလို့ရှိရင်စစ်တွေကဓာတ်ရိုက်ဆိုရင်ရန်ကုန်မှာရှိတယ်ဒီရန်ကုန်စစ်တွေကနေပြီးတော့နေများနဲ့လာတာပဲဩဂုတ်လ10ရက်နေ့ကနေပြီးတော့အခုထိဆိုလို့ရှိရင်9000ကျော်အခုတော့ရပ်လိုက်ပြီပေါ့နော်ဒီမရပ်လိုက်တဲ့အချိန်ကြီးဆိုရင်9000ကျော်လောက်ရှိတယ်အဲ့တော့အဲ့ဒီကနေတခါ9000ကျော်တယောက်ချင်းတယောက်ချင်းကနေဘယ်လောက်ပြန့်နိုင်ရရှိလဲဆိုတော့စဉ်းစားကြည့်လို့ရှိရင်သိနိုင်ပါတယ်နောက်ရန်ကုန်စစ်တွေကနေရန်ကုန်ကိုလာတယ်ဆိုတော့အဲဒီလိုနေများနဲ့လာတယ်ဆိုတော့အဲဟိုစားပြည်ပြည်သူတွေကရန်ကုန်မှာအားလုံးရန်ကုန်မှာနေတာမဟုတ်ဘူးရန်ကုန်ကိုသာ flight ရှိလို့နေများရန်ကုန်ကိုသာသွားလို့ရန်ကုန်ကိုလာတာရန်ကုန်ကနေပြီးတော့ AR တိုင်းကိုသွားနိုင်တယ်ဘကိုးတိုင်းကိုသွားနိုင်တယ်မန္တလေးဘက်သွားနိုင်တယ်ဟိုဘက်ဒီဘက်ပေါ့နော်သူတို့
တခြားနေရာတွေကိုပြတ်သွားနိုင်တယ်ပြတ်သွားနိုင်တယ်ဆိုဒီ9,000ဟာဘယ်လောက်ဒီနိုင်ငံတွေမှာကျကျပြန့်ပြန့်ဖြစ်သွားနိုင်လဲဆိုတာဒါစဉ်းစားကြည့်လို့ရှင်သိနိုင်ပါတယ်ဒါကြောင့်အားလုံးကိုဒီလေချောင်းကနေပြီးတော့စစ်တွေကနေပြီးတော့လေချောင်းနဲ့ရန်ကုန်ကိုလာတဲ့သူတွေနဲ့ကိုဆက်သွယ်ပါလို့ဆိုပြီးတော့ပြောထားပါတယ်ဒီလိုမဆက်သွယ်လို့ရှိလို့ရှင်ဒါဥပဒေချိုးခါပဲရောက်ပါလေဥပဒေအရေးယူမှာဖြစ်ပါလေအဲ့နဲ့ပတ်သက်လို့ဟိုဘိုးချုပ်ဆွတင်နိုင်ကိုဒါမေးချင်ပါတယ်အဲ့တော့ဥပဒေအရေးယူဆိုတကယ်တော့လဲဒီလိုကိစ္စမျိုးမှာပေါ့နော်ယောဂလည်းရနေပြီယောဂလည်းရနေပြီတော့အပေါ်ကနေပြီးတော့ထပ်လောင်းပြီးတော့အဘူးလေးအဖေုံဆင်းဆိုပြီးတော့ဟိုစားဥပဒေအရေးယူမယ်ဆိုတာဒါတချို့ကလည်းဒါကြိုက်မှာမဟုတ်ဘူးဒါပေမဲ့ကျမတို့လည်းလွတ်ချင်လို့တော့မဟုတ်ဘူးမလုပ်မဖြစ်လို့လုပ်ရတာအဲ့တော့ပြည်သေးရေးအနေနဲ့ဒီကိုဗစ်ယောဂစီစီမစီကဥပဒေတွေကိုချိုးဖောက်ရင်းနဲ့ပတ်သက်လို့ဘယ်လိုအရေးယူတာတွေရှိခဲ့လဲဘယ်လောက်အထိဒီဟာတွေကိုလုပ်တဲ့နေရာမှာအခက်အခဲတွေတွေ့လဲဆိုတာရှင်းပြလို့ရမလားမင်္ဂလာပါမိုက်ခင်ဗျာမင်္ဂလာပါကျွန်တော်ကတော့ PA ဒုတိယဝန်ကြီးဘုဇုတ်ဆိုတင်နိုင်ပါအမိုင်ကပြောသလိုကျွန်တော်တို့အနေနဲ့ကတရားဥပဒေစိုးရိမ်နဲ့ပတ်သက်ပြီးတော့တတိယရောက်လေးစောင့်နေရရှိသလိုကျွန်တော်အနေနဲ့ကလည်းကျွန်တော်တို့ဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ကော်မတီကျွန်တော်တို့အတွင်းမှုရုံးခဲ့ခေါင်းဆောင်ဖြစ်လဲကျွန်တော်စောင့်နေပါကျွန်တော်စောင့်နေတာဖြစ်တဲ့အတွက်ခုနဟိုအမိုင်ပြောတယ်တရားဥပဒေစိုးရိမ်လုပ်ငန်းအပြင်ကျွန်တော်တို့ contact tracing လုပ်တဲ့လုပ်ငန်းတွေရောအသိပညာပေးတဲ့လုပ်ငန်းတွေရောကျန်တဲ့အခြားသူတွေအုပ်ချုပ်မှုလုပ်ငန်းတွေပါကျွန်တော်တို့အားလုံးကိုပူးပေါင်းပြီးတော့ပုံမှန်ဆောင်ရွက်နေတာဖြစ်ပါတယ်။ကျွန်တော်ကုမ္ပဏီရဲ့ဖွဲ့ကောင်းဆောင်ပြုလေးဖြစ်တာအကြောင်းဖြစ်ပါတယ်။အဲကြောင့်အမိုင်းကိုကျွန်တော်ပရောဆုံးအနေနဲ့ကျွန်တော်တို့ကုမ္ပဏီရုံးခွဲ့ရဲ့လုပ်ငန်းဆောင်ရွက်ချက်လေးကိုအနည်းငယ်ရှင်းပြီးတော့တင်ပြလိုပါတယ်ခင်ဗျ။ကျွန်တော်တို့ကုမ္ပဏီရုံးခွဲ့ကိုကျွန်တော်ဦးစီးပြီးတော့ကျွန်တော်တို့ပြောင်းပြီးဝန်ကြီးဌာနအစည်းအဝေးကညွှန်ကြားမှုများအပါအဝင်22နဲ့ကျွန်တော်တို့ဖွဲ့စည်းထားပါတယ်။ဖွဲ့စည်းထားပြီးတော့ကျွန်တော်တို့ပြည့်ရထားတဲ့တာဝန်17ရက်ရှိပါတယ်။ဒီ17ရက်ကိုကျွန်တော်တို့ကလုပ်ငန်းဖွဲ့17ဖွဲ့ဖွဲ့ပြီးတော့ကျွန်တော်တို့နေ့ညစောင့်နေတာ24နာရီပတ်လုံးနေ့ဆိုင်ညဆိုင်နဲ့ကျွန်တော်တို့စောင့်နေပါတယ်ခင်ဗျာ။အဲလိုစောင့်ရတဲ့အပိုင်းမှာကျွန်တော်တို့လုပ်ငန်းတာဝန်နဲ့ပတ်သက်ပြီးတော့အသေးစိတ်ကျွန်တော်မတင်ပြလို့တော့လည်းပဲအဓိကစောင့်ရတဲ့အပိုင်းကြီးကျွန်တော်စောင့်ခဲ့တာလေးကြီးကျွန်တော်ရှင်းတင်ပြလို့ပါခင်ဗျာ။အဲ့ဒါဟိုဥမာပြောမယ်ဆိုရင်ကျွန်တော်တို့ဒီပြီးခဲ့တဲ့ကာလတွေမှာကျွန်တော်ဒီပုံမှန်ဝင်ငွေများရှိတဲ့မိသားစုတွေကိုကျွန်တော်အမေ9မျိုးထောက်ပံ့ခဲ့တာရှိပါတယ်။အဲဒါရင်းပတ်သက်ပြီးတော့လေကျွန်တော်တို့ဒါလုပ်ငန်းတွေအားလုံးအဆင်ပြေချုံ့ဝေ့ပြီးတယ်ကျွန်တော်ကဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီအပြင်ရုံးခွဲခေါင်းဆောင်တယောက်အနေနဲ့ကျွန်တော်တိုင်းဒေသကြီးနဲ့ပြည်နယ်မှာရှိတဲ့ဒီ COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီအတွင်းမှုလုပ်နေဝင်ကြီးတွေရှိပါတယ်ခင်ဗျအဲသူတို့တွေကအတွင်းမှုပါအဲသူတို့နဲ့ကျွန်တော်နေ့စဉ်ဗီဒီယို conferencing လုပ်ပါတယ်နော်အဲဗီဒီယို conferencing လုပ်ပြီးတော့သူတို့အောက်ခြေမှာဆောင်ရွက်နေရတဲ့အခက်အခဲတွေကိုကျွန်တော်တို့တင်ပြတယ်ကျွန်တော်ပေါင်းစပ်နေနဲ့ဖြေရှင်းပေးတယ်ဆက်ပြီးတော့တင်ပြဖို့လိုတဲ့ကိစ္စတွေရှိရင်အမိုင်းရဲ့အမှုသားစင်ပုံကိုကျွန်တော်ဆက်ပြီးတော့တင်ပြပေးပါမယ်ခင်ဗျာ။ဒီလိုဆောင်တဲ့အပိုင်းမှာအဓိကဆောင်ရတဲ့အချက်လေးကတော့ကျွန်တော်တို့တချို့တိုင်းတွေမှာအဘယ်ငါးမျိုးရဲ့ဒီစားထွက်တဲ့ဒေသရှိတယ်၊ချက်သွန်ထွက်တဲ့ဒေသရှိတယ်၊မရှိတဲ့ဒေသအနေရှိတဲ့ဒေသကိုအရင်လမ်းအညီညာရအောင်အချိန်ပြအောင်ကျွန်တော်ဆောင်ရခဲ့တာလေးတွေကျွန်တော်ဆောင်ရခဲ့ပါတယ်။ဒါကတော့ကျွန်တော်တို့ဒီအခြားလူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖက်ရဲ့ဆောင်ရခဲ့တဲ့အပိုင်းဖြစ်ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ဒီတရားဥပဒေစိုးမိုးရေးအပိုင်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကတော့ဒီ COVID-19 ဖြစ်ပွားနေတဲ့ကာလမှာကျွန်တော်တို့ဒီအများသုံးနေတဲ့လူမှုကိန်းရပ်တွေမှာပေါ့မိုက်ခင်ဗျာ။ဒီမှာသတင်းမားတွေဖြန့်ဝေပြီးတော့လူလူအထိတ်တလန့်ဖြစ်အောင်စွမ်းတာတွေရှိတယ်။မလူလားအပင်နဲ့လူစုလူဝေးဖြစ်ပေါ်အောင်စွမ်းတာတွေလည်းရှိပါတယ်ခင်ဗျာ။ဒါနဲ့ပတ်သက်ပြီးတော့ဘာတွေလုပ်လို့လုပ်တာရှိတယ်လဲဆိုရင်တချို့နေရာတွေမှာရုပ်ွက်တွေထဲမှာယောဂရရှိနေတဲ့သူတယောက်ရောက်နေပြီ။ဒါမျိုးသတင်းတွေဖြန့်လာရှိပါတယ်။နောက်တစ်ချက်ကတော့ဒါပြီးတဲ့လာတဲ့မှာအပတ်တည်းမှာပဲဖြစ်ခဲ့တဲ့ကိစ္စမျိုးလေးတွေအဲ့ဒါဘာလဲဆိုတော့ဘယ်နေရာမှာတော့စံစီစားတွေဖြန့်ဝင်နေပြီအစွားယူကြပါဆိုတဲ့အချိန်မှာလူစုလူဝေးမလူလားပဲနဲ့ဖြစ်ပေါ်တာမျိုးတွေရှိပါဒါတွေကကျွန်တော်အဖြစ်မဟုတ်လို့ငါနေဖြစ်ပါတယ်မလူလားပဲလူကဒီယောဂကြောင့်စိုးရိမ်ဒုက္ခတွေရှိနေတဲ့အချိန်မှာမလူလားပဲနဲ့ဒီစိုးရိမ်ဒုက္ခမှုတွေကြောက်နှံ့မှုတွေပုံမလောက်အောင်ဒါဖြစ်မဟုတ်လို့တဲ့လူငါနေဖြစ်ပါတယ်အဲ့ဒါတွေပတ်သက်ပြီးတော့ကျွန်တော်တို့ပြည်ရေးဝန်ကြီးဌာနမှာဒါနှိပညာဌာနရှိပါတယ်ဒီ website တွေအကောင့်တွေကိုကျွန်တော်တို့အမြဲစောင့်ကြည့်ကြည့်ရှုရရှိပါတယ်။အဲဒီ use ဆောင်ရွက်မှုနဲ့ပတ်သက်ပြီးတော့အချမ်းမြေပြောမယ်ဆိုရင်ကျွန်တော်တို့ဒီရှစ်လပိုင်းအထိအပြင်မှာကျွန်တော်တို့ဒီ website 5ခုရဲ့ကျွန်တော်တို့ဒီ page 15ခုနောက်ကျွန်တော်တို့ group 3ခုနဲ့အကောင့်38ခုပေါင်း58ခုကိုကျွန်တော်တို့ဖျက်ခဲ့ပါတယ်။အစစ်တေးဥပဒေပုံမှန်66ခါကြီးနဲ့လည်းကျွန်တော်တို့ခုနှစ်ခုကိုအရင်ကရှိပါတယ်။
啊，ဒါရင်ပြသက်ပြီးတော့ကျွန်တော်တို့ကသတင်းမှားတွေဖြောက်ဝေမှုပေါ်ဖြစ်လာနေတဲ့အတွက်ကိုကျွန်တော်ချုပ်တင်ကောက်ွေးတဲ့တရားဥပဒေစိုးရိမ်လုပ်ငန်းဖြစ်ပါတယ်နောက်တစ်ချက်ကတော့ဒါရင်ပြသက်ပြီးတော့ပဲကျွန်တော်တို့ဒီသတင်းမှားတွေတစ်ဖက်ကဖြောက်ဝေရတယ်ပိတ်ပင်သလိုသတင်းမှန်တွေလည်းရရှိအောင်ဆိုပြီးတော့ကျွန်တော်တို့ဒီပြည်ထောင်စုဝန်ကြီးဌာနနေပြီးတော့ stop covid 19 application ဆိုတာလေးလည်းကျွန်တော်တို့လုပ်ထားပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒီအစ်စစ်တင်ပြခုကြေရှားယူပြီးတော့ကျွန်တော်တို့ဒီ website တွေမှာစတင်ပြီးတော့လွှင့်တဲ့ချိန်မှာအသုံးပြုရတဲ့သူပထမပိုင်းမှာ3000လောက်ရှိပြီးတော့အခုချိန်မှာပြန်5000လောက်ရှိဒါစတင်ပြီးတော့အသုံးပြုနေကြပြီဖြစ်ပါတယ်အဒီ application ရဲ့အဓိကချက်ကတော့ကျွန်တော်တို့သတင်းမှန်တွေကိုအချိန်နဲ့တည်ငြိမ်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ကမ္ဘာမှာဖြစ်ပေါ်နေတဲ့နောက်ဆုံးသတင်းတွေကျွန်တော်မြန်မာနိုင်ငံဖြစ်မှာဖြစ်ပေါ်နေတဲ့သတင်းတွေကျွန်တော်တို့အမျိုးသားအဆင့်ဘုရားတိတိတိထိုက်ကြအမိန့်နဲ့ညွှန်ကြားချက်တွေကိုပြည်သူတွေအချိန်နဲ့တည်ငြိမ်သိရှိအောင်တင်ပြနေတဲ့ application ခုဖြစ်ပါတယ်အဒါလည်းကျွန်တော်တို့ကပြည်သူတွေဒီလိုအတိအပြားရရှိခြင်းအဖြစ်မြင်ရတဲ့အကြောင်းလေးစုဝေးဆရာမှာဖြစ်ပေါ်လာတဲ့ effect တွေကိုလည်းချုပ်တင်ထားပေးထားစီရရောက်မှာဖြစ်ပါတယ်ခင်ဗျ။အဲနောက်တစ်ချက်ကတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အတွေ့အမှုရုံးဖွင့်မှာပဲကျွန်တော်စတင်ဖွဲ့စည်းစဉ်ကလေးကကျွန်တော်တို့ hotline နှလုံးဖုန်းနှလုံးကျွန်တော်တက်ဆင်ခဲ့ပါတယ်။အဲတက်ဆင်ပြီးတော့ဒီ hotline ဖုန်းနံပါတ်တွေကိုလည်းကျွန်တော်တို့ဒီသတင်းစာနဲ့ဒီရုံးဝင်သားကြီးနေကြီးညာခဲ့တာဖြစ်တဲ့အတွက်ဒီအဓိကတော့ဒီ hotline ဖုန်းနံပါတ်ဖုန်းတက်ဆင်ရခြင်းအကြောင်းကြီးကပြည်ပြည်ထဲမှာဘာခက်ခဲရှိသလဲဥပဒေရဖောက်ပြက်ကျူးလွန်မှုတွေဘာတွေခံစားနေရသလဲဆိုတာတွေကိုကျွန်တော်တို့သိလို့တဲ့အတွက်တဖွင့်ရတာဖြစ်ပါတယ်။အဒီဖုန်းမှာလည်းကျွန်တော်တို့က duty 24နာရီနင်းညာချပြီးတော့ဒါကျွန်တော်တို့ဈေးရယူပါတယ်။ဒီကနေပြီးတော့သူတို့ပြပြတဲ့သတင်းတွေကိုလည်းသက်ဆိုင်တာတောင်းဝန်ရှိတဲ့ဖွဲ့စည်းရေးလူပုဂ္ဂိုလ်တွေနဲ့ချိတ်ဆက်ပြီးတော့အချိန်နဲ့တရင်းညီကျွန်တော်တို့ဖြစ်ရှင်းဆောင်ပေးကြတာရှိပါတယ်။အများဆုံးအဖြစ်ဗားရီတက်လာတယ်လို့ဆိုတော့ကျွန်တော်တို့ဘယ်နေရာမှာတော့ယောဂဖြစ်သွားတဲ့သူရောက်နေပါဘယ်နေရာမှာတော့ပြပပြန်လာပြီးတော့သတင်းမဖို့ပဲရောက်ရှိနေတဲ့သူရောက်နေပါတယ်။ဘယ်နေရာမှာတော့ကျောင်းကွန်မြူနတီများပဲဝမ်းကျူရှင်အဖွင့်နေပါတယ်အဘယ်နေရာမှာတော့ဟိုကျောင်းဝင်ကွန်မြူနတီများပဲ PTV အဖွင့်နေပါတယ်ဒါမျိုးတွေလည်းရပါတယ်ရတဲ့အတွက်လည်းဒါတရားဥပဒေစုံမွေးအတွက်ကျွန်တော်ချက်ချင်းပဲအယူဆောင်နိုင်နေတဲ့အပိုင်းတွေရှိတဲ့အတွက်ကျွန်တော်ဒီ hotline နှလုံးဖွင့်လေထားခြင်းဟာလည်းတရားဥပဒေစုံမွေးတဲ့ဒါအထောက်အကူပြုတဲ့အချက်တစ်ချက်ဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီမြို့သားဆင်ပေါ်ညွှန်ကြားတဲ့အမေးနဲ့ညွှန်ကြားချက်တွေဖြစ်ပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ပြည်သူကဒါတိတိကျကျလိုက်နိုင်ဖို့ကြိုးပမ်းပါတယ်ဒါလေးတရားဥပဒေစုံမွေးအတွက်အဓိကအထောက်အကူပေးတဲ့အချက်ဖြစ်ပါတယ်။အဲ့တော့ဒါတွေကိုအဓိကလက်တွေ့အကောင့်တွေပေါ်လာတော့ကျွန်တော်နေပြည်တော်ကောင်စီအတိုင်းဒေသကြီးနဲ့ပြည်နယ်ချင်းချုပ်ရေးနဲ့ရုပ်တော်တွေ့မြင်ကော်မတီဖွဲ့ရမြေပြင်မှာလက်တွေ့ဆောင်ကြတာဖြစ်ပါတယ်။အဲ့တော့ဆောင်တဲ့ဘက်မှာတချို့တွေကသူတို့သတိမထားမိတဲ့သတိမမှုမိတဲ့ဘက်လေးတွေရှိပါတယ်။ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ရဲ့ပြည်ရေးဝန်ကြီးဌာနမှာကျွန်တော်တို့မျိုးနေရေးတပ်ဖွဲ့ရှိပါတယ်။အထူးစုံစမ်းစစ်ဆေးအဖွဲ့ရှိပါတယ်။ကျွန်တော်သတင်းတပ်ဖွဲ့ရှိပါတယ်။ဒီအဖွဲ့တွေကကျွန်တော်တို့သတင်းစုံစမ်းထောက်လှမ်းတဲ့ဌာနတွေဖြစ်တဲ့အတွက်သူရဲ့အခွင့်အရေးကိုထိထိရောက်ရယူပြီးတော့ကျွန်တော်တို့သတင်းချက်လေးတွေစုသွားပါတယ်။အဲ့တော့ကျွန်တော်အမကြီးတို့ဟိုထုတ်ပြန်လေအမင်းနဲ့ညွှန်ကြားချက်တွေပြည်သူတွေလိုက်နာမှုဘယ်လောက်ရှိသလဲမလိုက်နာတဲ့အဖွဲ့တွေဘယ်နေရာတွေမှာရှိသလဲဆိုတာသိလို့တဲ့အတွက်ကျွန်တော်တို့နေရာနေမြေလိုက်မှာရှိတဲ့ကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်တွေရနေပြီးတော့သတင်းရယူပါတယ်။ကျွန်တော်တို့ဈေးရပြင်မှာတော်လာလှုပ်ရှားမှုတွေကျွန်တော်တို့မှတ်တမ်းတပ်ပုံရယူပါတယ်။စောက်တော့ဆိုင်တွေမှာစောက်တော့ဆိုင်တွေထုတ်ပြန်ထားတဲ့အစုပြီးနဲ့အညီအဆောင်ချက်တွေရှိမရှိကျွန်တော်တို့သတင်းရယူပါတယ်။ညပြီးရင်ကျောင်းနေဖွင့်တဲ့ချိန်မှာအကျောင်းသားမိပါတယ်ကျောင်းသူကျောင်းသားတွေအကျောင်းပြက်လာတဲ့အနေအထားလေးကြီးပြီးရင်ကျွန်တော်တို့ဒီဘတ်စကားတွေပေါ်မှာစနေရစီးနှင်းမှုရှိမရှိဒါတွေကျွန်တော်မှတ်တမ်းဓာတ်ပုံတွေဒါရိုက်ယူပါတယ်။ဒါပေမဲ့ဗီဒီယိုပါရိုက်ယူပြီးတော့ကျွန်တော်နေ့စဉ်ပြုစုပြီးတော့အခါအားလည်းသာမိုင်းတို့မြေသားစင်ပုံကိုလည်းကျွန်တော်တို့ပြုစုပြီးတော့ပြင်ပြပေးကြတာရှိပါတယ်။ဒါအပြင်ကျွန်တော်တို့အဓိကကတော့လက်ပြဆောင်ရမယ်ကျွန်တော်တို့အောက်ကထိချုပ်နေတဲ့အရေးပေါ်တုံ့ပြန်ရေးပြည်နယ်တိုင်းကော်မတီကိုကျွန်တော်တို့ဒီဓာတ်ပုံတွေတော့ချပြပါအချပ်ပြပြီးတော့ဘယ်နေရာဘယ်ရုပ်ကမှာတော့မတ်တက်တာတွေမရှိဘူး social distancing လိုက်နာတွေမရှိဘူးဒါသွားပြီးတော့ကြက်မှတ်ပါဆင်ပြီးတော့ကျွန်တော်တို့ဒေါက်ရှော့ညွှန်ကြားခဲ့တာရှိတာဖြစ်တဲ့အတွက်ချက်ချင်းပဲပြည်နယ်တိုင်းကကော်မတီဝင်တွေကချက်ချင်းသွားပြီးတော့အဲ့နေရာတွေမှာကြက်မှတ်ခဲ့တာတွေရှိတဲ့အတွက်ထင်တယောက်ပြရကျွန်တော်တို့ထည့်ယူနိုင်ခဲ့တာတွေလည်းဒါရှိပါတယ်ဒါကတော့ကျွန်တော်တို့ဒီကျွန်တော်တို့ဒီဟိုအရင်းမှုရုံးဖွဲ့ရဲ့ဒါလုပ်ငန်းတောင်းတဲ့ခြင်းကိုအမှားကြီးကိုကျွန်တော်ရှင်းလင်းတင်ပြတာဖြစ်ပါတယ်နောက်တစ်ချက်ကတော့ဒါအရေးကြီးဆုံးအချက်ဖြစ်တဲ့ဒီ covid-19 ယောဂဖြစ်နေသူနဲ့အချိတွေ့သူကိုရှာဖွေပို့ထုတ်ချရာပြင်ကာကွယ်ထိန်းချုပ်ရေးစီမံမှုဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲ့လုပ်ငန်းကွာ contact tracing လိုက်တဲ့နေရာမှာအများကြီးထိတိယောက်ရေးပါတဲ့လုပ်ငန်းစဉ်တွေဖြစ်ပါတယ်။အဲ့တော့ဒီယောဂဖြစ်ပွားတဲ့အပိုင်းကိုကြည့်မယ်ဆိုရင်အဓိကကတော့ကျွန်တော်တို့ကနေရပြန်နေမှာဖြစ်တာတော့အားအများဆုံးသိရှိရပါတယ်။ဒါနေရပြန်နေဖြစ်ပွားလို့လည်းသူတို့ကျွန်တော်တို့ညွှန်ညင်တာမဟုတ်ပါဘူး။အကျွန်တော်မြန်မာနိုင်ငံသားတွေဖြစ်တဲ့အတွက်ကျွန်တော်တို့မိဘသဘဲသူတို့ကိုပြန်လေပြီးတော့ food shop ပေးရမှာလေဖြစ်ပါတယ်မယ်ခင်ဗျာအဲ့ဒါဒါလည်းပတ်သက်လို့အမကြီးကဒါလက်ပြီးအစောင်းနေတဲ့ဘိုင်းကြီး
ရှိပါတယ်ဒါဘာလို့လဲဆိုတော့ကျွန်တော်နိုင်ငံတော်ကစီစဉ်ဆောင်ပြီးနေတဲ့ဒါ rally site နဲ့ပြန်လာတဲ့ဖွဲ့တွေကိုကျွန်တော်တို့ဒါကျုပ်နိုင်ငံသားတွေဖြစ်တဲ့အတွက်ဘယ်လောက်ပဲလာလာလက်ခံပေးနေရပါတယ်နောက်တစ်ချက်ကတော့ဒီပါနေပြီးတော့20ဒေသဝင်ရောက်လာတဲ့ဖွဲ့တွေကိုလည်းလက်ခံရေးဆွဲနေဖွင့်ပြီးတော့ကျွန်တော်တို့လက်ခံဆောင်ပေးနေပါတယ်အဲ့တော့ဒီနှစ်ခုမှာကျွန်တော်တို့က relief ကနေဝင်လာပြီးတော့ယောဂကုသမှုအပိုင်းရှိတယ်ပြပါနေပြန်ဝင်လာပြီးတော့ဒါယောဂကုသမှုအပိုင်းရှိတယ်အဲ့တော့ဒါရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်စနစ်ရဆောင်ရတာရှိတယ်။ရှုစနစ်ရမဆောင်နိုင်တာရှိတယ်။အဲ့တော့စနစ်ရဆောင်နိုင်တဲ့အပိုင်းဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီပြပါဝင်လာတဲ့အပိုင်းတွေမှာပေါ့20ဒေသကပါမှာခင်ဗျာ။ဝင်လာတဲ့အပိုင်းတွေမှာကျွန်တော်တို့ကဒီကျွန်တော်တို့ဒီထင်းချွေအဖွဲ့ကော်မတီကနေပြီးတော့အောက်ခြေကဒီနေ့တိုင်းကော်မတီနဲ့ညှိနှိုင်းပြီးတော့ဆောင်ရတဲ့အပိုင်းတွေရှိတယ်။အဲ့ဘာလဲဆိုတော့20ဒေသမှာစနစ်ရလက်ခံရေးအဖွဲ့တွေဖွဲ့ရအဲ့ကျွန်တော်တို့မြန်မာနိုင်ငံရေးတပ်ဖွဲ့ကဝင်ရောက်လာသူတိုင်းကိုကျွန်တော်မှတ်တမ်းတက်မှုရဲ့ကျဲပြီးရင်900ဆန်ကောက်ပါအဲ့ဒါဘာကြောင့်လဲဆိုတော့ contact tracing လိုက်တဲ့အချိန်ကျရင်ဒါအကြည့်ရောက်ဒါထောက်ကူပြုတယ်အောင်လို့ဖြစ်ပါတယ်နောက်တစ်ချက်ကတော့ဒီအဖွဲ့ကြီးဒီ20ဒေသမှာ party ဝင်ရောဝင်မဝင်တက်ဆိုင်ပြည်နယ်တိုင်းတွေကိုသူတို့ရှော့ရှော့ရှူယူရောက်တော့ဖို့ပြုပါတယ်လက်မှာဆင်းကြံခဲ့တာတွေဘာတွေမဖြစ်ဖို့ပြုပါတယ်ပြီးရင်သူတို့တည်ယူပို့ဆောင်မှုတွေကားတွေအချိန်မီရောက်ဖို့ပြုပါတယ်ပြီးရင်သူတို့လက်ခံတဲ့အပိုင်းတွေမှာစနစ်ရဖြစ်စေဖို့အတွက်တက်ဆိုင်ပြည်နယ်တိုင်းကကိုယ်ဆက်ဆိုင် license officer တွေကမျက်စက်မှာတောက်ဆုံမှုပြုပါတယ်ဒီလိုငန်းစဉ်အားလုံးကျွန်တော်တို့ပေါ်စညိနိုင်ပြီးတော့ဆောင်းခဲ့ကြပါတယ်အဲ့ဆောင်ပြကြတဲ့ဘက်မှာခုနကျွန်တော်တင်ပြတဲ့အစီအစဉ်တရဒါဆောင်ချင်းဆိုတဲ့အပိုင်းကတော့ကျွန်တော်တို့ဒီကားတွေနဲ့ကားတွေပေါ်တင်တယ်ကားတွေကနေအသက်ဆက်ပြီးနေတန်းရောက်တယ်ပြီးနေတန်းမှာ quarantine မှာတခါရဲ့ဝင်သွားရင်ကျွန်တော်တို့အကဲရုပ်ခတွေ့ရင်တောင်မှကျွန်တော် contact tracing လိုက်တဲ့ဘက်မှာအသက်သေးမရှိပါဘူးခင်ဗျခုနပြောတဲ့ဟိုစနစ်တကျမရှိနိုင်မထင်သိနိုင်ခဲ့တဲ့အပိုင်းလေးတွေကတော့ကို့စီစဉ်တဲ့ကိုဝင်လာတာကြီးခုပေါက်တည်းကနေဝင်လာတာကြီးဒါတွေဟာလည်းရှိပါတယ်သူတို့တွေကဝင်လာပြီးတော့တက်ဆိုင်ရာရက်ွက်ကြီးတော်တွေမှာဝင်ရောက်နေထိုင်ကြတဲ့အနေအထားမှာတက်ဆိုင်ရာတချို့အတိတရားရှိတဲ့ရုပ်ွက်ကြီးပါနေတာပို့ကြတယ်တချို့လည်းယောဂပေါ်မှာကျွန်တော်တို့ကခေါ်ရတယ်ဒီပိုင်းကြံသူတို့ရဲ့ contact tracing လဲတော့ဖြစ်ပါတယ်သူတို့ဗဇူရီနဲ့ထိပြစ်ဆက်ဆံခဲ့တယ်လေဘယ်နေရာတွေရောက်ခဲ့တယ်လေဒါတော်လေးခက်ခက်ခဲခဲနဲ့အဆောင်တဲ့အပိုင်းလေးရှိပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆောင်ချက်လေးနဲ့အမိုင်းလို့ကျွန်တော်ဒါဥပမာလေးနဲ့ကျွန်တော်တို့ဒါတင်ပြလို့ပါတယ်ကျွန်တော်ဒီနေ့စကဝင်ရောက်တဲ့အပိုင်းတွေမှာကျွန်တော်ဒီ case number 32သူဝင်ရောက်လာတဲ့ပိုင်းဒါကသူနေဆက်ကဝင်လာတဲ့ပိုင်းမှာကျွန်တော်ခုနတင်ပြလို့စနစ်တကျဝင်ရောက်ခဲ့တဲ့မိမိစနစ်နဲ့ဝင်ရောက်လို့ဒါဖက်ခဲ့ရတဲ့အပိုင်းလေးတင်ပြလို့ဖြစ်ပါတယ်ဒီကသူကတော့24ရက်နေ့မှာကျွန်တော်တို့ပြည်ပနိုင်ငံကနေလောက်ကန်ဝင်လာပါတယ်ကျွန်တော်တရားဝင်အပေါက်ကဝင်လာတာမဟုတ်ပါဘူးလောက်ကန်ရောက်ပြီးတော့ဓာရှုကိုသွားတယ်ဓာရှုကိုအကန့်ငှားပြီးတော့သွားတယ်ပြီးရင်ချမ်းသာတဲ့ဥက္ကဋ္ဌမှာပြေးပါတယ်နောက်ရှီမန်ဒလာကြီးစေတင်ရင်နဲ့ပြန်လာတယ်မြန်လမ်းမှာစီပြီးဆိုင်ကယ်ကလေးနဲ့ဆက်ဖို့ပြန်လာပါတယ်ရှေ့ဦးရောက်တဲ့ချိန်ကျမှယောဂလက္ခဏာပေါ်လို့သူ party ဝင်နေရောပါပြောတယ်အဲ့တော့ဒီဖြစ်စဉ်တစ်ခုလုံးမှကျွန်တော်ပြန်ကြည့်လိုက်ရင်သူဘယ်ကနေဝင်လာသလဲဘယ်နေရာရောက်ကလေးသူကအကုန်ပြန်ကောက်ရပါပြန်ကောက်တဲ့ပိုင်းမှာခုနကျွန်တော်ပြောခဲ့တဲ့ရဲလုံငန်းစဉ်တွေအကုန်သုံးရပါတယ်ကျွန်တော်ရဲလုံငန်းစဉ်မှာအဆင့်ဆင့်ညနေတိုင်းမှာရှိတဲ့နေရာတွေကိုကျွန်တော်အကြောင်းကြားရပါတယ်အကြောင်းကြားပြီးတော့သူတို့ကိုဒီတက်လုံစာကောက်တဲ့ပိုင်းမှာနောက်ဆုံးကြတော့သူစီးလာတဲ့ cycle ပြည်ဒီသမားမိပါတယ်ခေါ်ရပါတယ်နောက်တစ်ခုကသူရှီမန်တလာစီလာခဲ့တဲ့အတူစီလာခဲ့ခီးတဲ့အကုန်လုံးကိုကောက်သိန်းကောက်ပြီးတော့ပြန်စုစည်းရပါတယ်နောက်တစ်ခုကသူတဲဟုတ်ခဲ့တဲ့ချမ်းသာတဲဟုတ်ခဲ့တဲ့ဝန်ထမ်းတွေအကုန်လုံးခေါ်ရပါတယ်နောက်ဒီဘက်မှာထပ်ပြီးတော့စီလာတဲ့အသားရင်ပေါင်းဒီမှာစတင်စင်ကဲစင်ကဲအားလုံးကိုကျွန်တော်တို့ဒီတပ်ဖွဲ့ဝင်တွေနဲ့ပဲလိုက်လံကောက်သိန်းကောက်ပြီးတော့ဒါ party center တွေအရောက်ကျွန်တော်တို့သိရပါတယ်ဒါတော့ကျွန်တော်တို့ဒီနေဆက်ကဝင်လာတဲ့အပိုင်းကိုကျွန်တော်ဒါဟိုဥမာတစ်ခုအနေနဲ့ကျွန်တော်ပြင်ပြတာဖြစ်ပါတယ်နောက်တစ်ချက်တော့ relief flight နဲ့ဝင်လာတဲ့ flight ဖြစ်ပါတယ် relief flight နဲ့ဝင်လာတဲ့အပိုင်းမှာဒါကျွန်တော်တို့ဟိုနောက်ပိုင်းတော့ကျွန်တော်တို့ကဟိုတင်ကားစာယူပြီးတော့ပို့ပြီးတော့အမိုင်းတို့စီအမိန့်နဲ့ညွှန်ကြားချက်တွေထုတ်ပြန်ပြီးစနစ်ပို့ပြီးကြာလာပါတယ်ရှေ့ပိုင်းကာလကျွန်တော်တို့စတင်ဆောင်ရစီမှာတော့ကျွန်တော်တို့ကဒီ relief flight နဲ့ဝင်လာတဲ့အခွက်တွေချက်ချင်းကျွန်တော်တို့ quarantine မသွင်းနိုင်သေးတဲ့အပိုင်းလေးတွေ quarantine သွင်းတဲ့ကာလလေးကလည်းတချို့နှစ်ပတ်ဆယ်လရက်စတင်ခဲ့တဲ့အပိုင်းလေးတွေကျွန်တော်ရှိခဲ့ပါတယ်ရှိတဲ့ပိုင်းမှာကျွန်တော်တို့ဒီ case တစ်ခုကိုကျွန်တော်ဥပမာပြမယ်ဆို case number 121ပါခင်ဗျာသူကအင်္ဂလန်ကနေပြီးတော့20ရက်3လဝင်လာပါတယ်ဝင်လာပြီးတော့ကျွန်တော်ရန်ကုန် Airport Hotel မှာ quarantine ဝင်ပါတယ်ခင်ဗျာအဲ quarantine ဝင်တဲ့အချိန်မှာ14ရက်သူဝင်ပါတယ်ဝင်ပြီးတော့ကျွန်တော်တို့ဒီ Golden Myanmar Airline နဲ့ကျွန်တော်တို့ပြန်လာပြီးတော့ကျွန်တော်တို့ဒီတောင်ကြီးကိုပြောင်းပါတယ်ဒါတောင်ကြီးကသူ့အနေနဲ့ဖြစ်ပါတယ်အဲတောင်ကြီးပြောင်းပြီးတဲ့အချိန်မှာသူအနောက်ရကမရတော့တဲ့အတွက်တူတူမတင်ကားလို့ quarantine သွားဝင်ပြီးတော့ဆစ်ဆစ်တဲ့ချိန်မှာစကွေးရည်နေမှာသူယောဂါစတင်ဖြစ်ရှိပါတယ်။အဲ့တော့ကျွန်တော်တို့ဒီနေ့ပတ်သက်ပြီးတော့ contact tracing လုပ်ရပါမယ်။ကျွန်တော်တို့ဒီရုံးခွဲရတော့လျှောက်နေညာရှိနေဖြစ်တဲ့အတွက်ကျွန်တော်တို့အဲ့မှာရှိတဲ့ကျွန်တော်တို့နေရင်းဒီတက်ဖို့ဝင်နေ
အစာသုံးလို့နေတဲ့တင်းတက်ခွက်တွေအကုန်လုံးကိုသူ့ရဲ့ဖရီဇင်ဖျက်ဆော့လိုက်ပါအဲ့လက်တချီမှာသူသွားခဲ့တဲ့နေရာတွေကဘယ်နေရာလဲဆိုတော့ဖေကုံမှာသူ့မောင်ရှိတယ်စီးဖက်စကန်မှာသွားတယ်သူသွားခဲ့အပြီးရင်သူအဲ့ဒီကနေပြန်လာပြီးတော့သူ့အဖေနဲ့သွားရင်လည်းသူ့အဖေအကွန်းရဝယ်စားတယ်အကွန်းရဆိုင်တော်လည်းကျွန်တော်မှတ်သားပါအဲ့သူ့အဖေသူ့ပါတဲ့အတွက်ဖြစ်ပါနောက်တစ်ချက်ကတော့သူတို့မိသားစုစောက်ထုတ်ခဲ့တယ်ဒါတောင်ကြီးမှာရှိတဲ့ကျေစင်လင်းအစောက်တောင်ဆိုင်ရှိတယ်နောက် VX ဘာသွားခဲ့ပါတယ်နောက်တစ်ခါသူ coffee ဝင်တော့တဲ့ဒီတောင်ကြီးရိုင်းဟိုတယ်ရှိပါတယ်နောက်တသူယ်တယ်လဲပါလားညာတယ်လဲပါလားဟိုတော့ဒီတော့နေတယ်အိမ်ငင်းโอเคနေတော့သွားကြပါရယ်မိုင်းညာနောက်တစ်ခါတော့အဲ့Golden မြန်မာ airline မှာသူနဲ့တူစီလာတဲ့ခီးတွေကောက်တင်းကောက်ရပါတယ်ကောက်တင်းကောက်ကောက်ပြီးတော့ကျွန်တော်တို့အားလုံးကိုကောက်တင်းခြုံငုံပြီးတော့လဲကောက်တင်းကောက်မိပါတယ်ခင်ဗျာအားလုံးရတဲ့ကျွန်တော်အားလုံးတရားတယောက်ရှိပါတယ်သူနဲ့ဖြစ်ဖြစ်ဆက်ဆံခဲ့တရားတယောက်လို့ကျွန်တော်တို့ quarantine center တွေကိုတင်ခဲ့ပါတယ်အဲ့တော့ဆူလူကာကတော့ကျွန်တော်တို့အဲစနစ်တကျဝင်လာခြင်းမရှိဘဲနဲ့ကိုယ်ဝင်နေအဲနောက်တစ်ခုကတော့ကျန်တဲ့ဟိုစောစီမတွေ့ရှိဘဲနဲ့နောက်ကျမှတွေ့ရှိခဲ့တဲ့သူတွေရှိလာခဲ့ရင်ကျွန်တော်တို့တယောက်ယောဂဖြစ်ခဲ့ရင်ညာနဲ့ချီပြီးတော့ကျွန်တော်တို့ဒါခက်ခက်ခဲခဲနဲ့အောက်သင်းကောက်ပြီးတော့ contact tracing လိုက်ရတယ်ဆိုတာလေးကိုအများကြီးလည်းသိရှိသေးတယ်အတွက်ဒါကျွန်တော်case လေးနဲ့နမူနာပြပြီးတော့ဒါတင်ပြခြင်းဖြစ်ပါဒါကကျွန်တော်တို့ဒါရှိပိုင်းကာလတွေမှာလိုက်ခဲ့တဲ့အခြေအနေဖြစ်ပါတယ်အခုနောက်ပိုင်းကာလကျွန်တော်တို့ contact tracing အလားတူရှိပါတယ်ဒါဒီဘက်မှာလည်းကျွန်တော်တို့အရှိမဖြစ်ခဲ့တဲ့သင်ခန်းစာတွေပေါ်ကျွန်တော်တို့အစစ်အစစ်နမူနာယူပြီးတော့အမျိုးသားဆင့်ဘဝနေမိန့်နဲ့ညွှန်ကြားချက်တွေဆက်ဆင့်ဆက်ဆင့်ထုတ်ပြန်လာတဲ့အမှန်မှကြည့်ရပါတယ်အဲ့ကြည့်ရမှုဘက်ကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီဥမာပြင်ရခိုင်ပြည်နယ်ပြန်လာပြီးတော့သတင်းမပို့ဘဲနဲ့ဟိုသက်ဆိုင်ရာရုပ်ွက်ကြီးရောက်ရှိနေဒါသဘောပြန်ရအရေးယူမယ်ဆိုရင်ညွှန်ကြားချက်တွေမညွှန်ကြားချက်တွေထဲမှာဒီအခုပါပါတယ်ပါတဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကြောက်မှုရှိသလဲဆိုရင်ကျွန်တော်တို့ဥမာပြရင် case 657ပေါ့ case 657ဟာကျွန်တော်တို့မန္တလေးချင်းမြသာတီထုံလုံးရက်ွက်တဲမှာရခိုင်ပြန်လာတဲ့သတင်းမဟုတ်ပဲဝင်နေသို့တော့သူ့ရဲ့ဘောကဒီမျိုးသားဆင့်ဘောထုတ်ပြန်တဲ့အမိန့်နဲ့ညွှန်ကြားချက်ကိုထုတ်ပြန်တာဖြစ်လို့သိရတယ်။သိရတော့သူ့ရဲ့ဘောတဲ့ဒီတယောက်ကရခိုင်ပြန်လာတဲ့ဟာဒါလက်ခံလို့မရဘူးဆိုပြီးရက်ွက်ကပဲခေါ်ပြီးတော့ quarantine center ကိုပို့ပါတယ်။ဒါအမိန့်နဲ့ညွှန်ကြားချက်ပေါ်မှာဒါကျွန်တော်တို့ဒါကြောက်မှုပိုင်းလို့ဒါကျွန်တော်ဥမာတစ်ခုကျင်းပြလို့ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ case 657နဲ့ပတ်သက်ပြီးတော့သူ့ရဲ့ contact person ကိုကျွန်တော်တို့လိုက်ကြပါတယ်လိုက်ကြတော့ဒီ primary contact 22 secondary contact 32စုပေါင်း52ဦးရရှိပါတယ်အားလုံး coordinate center တွေကိုကျွန်တော်တို့အသွင်နိုင်ရပါတယ်နောက်တစ်ချက်ကတော့ဒါအမိန့်နဲ့ညွှန်ကြားချက်ပေါ်မှာဒါဆောင်ရွက်ခဲ့တဲ့အတွက်ကြည့်အောင်တစ်ချက်ကတော့ကျွန်တော်လေရင်စီးခီးစဲတွေကိုကျွန်တော်တို့ဒါအစင်းထုတ်ပြန်ပြရရှိပါတယ်ဒီဇာတ်စာတွေမှာလည်းအချက်ပိုးအနေနဲ့တော့အခြားမီဒီယာတွေလည်းကြေညာပြရရှိပါတယ်ဒါလည်းထည့်ရပါဒါဥမာတစ်ခုအနေနဲ့ပြောမယ်ဆိုရင်မွန်ပြည်နယ်ကပြန်လာတဲ့ရခိုင်ပြည်ဒါဒေသခံတယောက်ရှိပါတယ်သူကဟိုရက်ွက်ထဲမှာဝင်ပြီးတော့ဒရမုတ်ပြည်ရောက်နေရက်ွက်ကဒီဒေသစီးခီးတဲ့စင်းကိုဖတ်တဲ့အချိန်မှာသူ့နာမည်သွားပြည့်တယ်တွေ့တော့ဒါရက်ွက်ကသူ့ဒါဒီရခိုင်ပြန်လာတာပဲသူ့နာမည်ပါနေတယ်သူရက်ွက်တဲထားလို့မရဘူးသူကသိတဲ့အတွက် quarantine center ကိုလာဖို့အဲ့ဒီအတွက်လည်းကျွန်တော်တို့ကဒီဒေသစီးခီးတဲ့စင်းထုတ်ပြန်ပြီးတဲ့အတွက်ဒါအများကြီးထည့်ရောက်မှုရှိတယ်ဆိုတော့ကျွန်တော်တင်ပြလို့ဖြစ်ပါနောက်တစ်ချက်ကတော့ရခိုင်မှာဖြစ်တဲ့ဒါကိစ္စတွေဖြစ်ပါတယ်။ဒါရခိုင်မှာဖြစ်တဲ့ကိစ္စတွေကတော့ကျွန်တော်တို့ရခိုင်မှာဒါမနေ့ကထိဆိုရင်ကျွန်တော်တို့၄၀၉ဦးထိဒါကူးစက်မှုလုံးမြန်လာတာဖြစ်တဲ့အတွက်ဒါတွေ့ရှိရပါတယ်။သို့တော်လည်းပဲကျွန်တော်တို့ဒီသူတို့နဲ့ဆက်ပြီး contact tracing လိုက်ဖို့အတွက်ရခိုင်ပြည်နယ်အစိုးရကအထူးစုံစမ်းစစ်ဆေးဦးစီးဌာနရဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ကိုဖွဲ့စည်းပြီးတော့ contact tracing လိုက်ဖို့တောင်းပေးထားပါတယ်။တောင်းပေးပြီးတော့တောက်လျှောက်လိုက်ကြတဲ့အချိန်မှာသူတို့နဲ့ဆက်ဆက်တဲ့ contact tracing ရှိသူအလုံး1462ဦးလုရပါတယ်။ရပြီးတော့အဲ1463ဦးလုံးကိုကျွန်တော်တို့ quarantine center မှာထားပြီးတော့အခုဆိုရင်ဆက်နမူနာယူပြီးတော့ဆက်သေးနေကြတာဖြစ်ပါတယ်မာကြီးနော်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြလို့ကျွန်တော်တို့ရဲ့ဒီပြည်ရေးဝန်ကြီးဌာနရဲ့ရေလုံခြုံရေးတရားဥပဒေစုံမေးအပြင်ခုနကျွန်တော်တို့ရဲ့ဒီခေါင်းစဉ်ဖြစ်တဲ့ contact tracing လက်တဲ့အပိုင်းမှာဒီရေလုံခြုံစနစ်နဲ့ခုနကထိရောက်ဆက်ဆက်မှုရှိတဲ့အတွက်အကျိုးတရားမှုတစ်ခုရှိရဆိုပါရဲ့အမိန့်နဲ့ညွှန်ကြားချက်တွေအစစ်အစစ်ကျွန်တော်တို့ထုတ်ပြန်ပေးရရင်ပုံမှန်ပြီးတော့စနစ်ကျလာပြီးတော့ပြည်သူ့ရဲ့အား awareness ပုံမှန်ကျင့်ပြန်လာပြီးတော့ဟိုကျွန်တော်တို့ဒီယောဂထိကျုံဘက်မှာဟိုထိရောက်လာတယ်ဆိုတာလေးကိုကျွန်တော်ဆွေးနွေးတင်ပြလို့ဖြစ်ပါတယ်။အဲ့တော့ဒါတော့ဘာလို့ကျမရဲ့ဌာနလဲကျမရဲ့လောက်ရတဲ့တာဝန်နေနောက်ပြည်တဲ့ရဲ့ပြည်တဲ့အုတ်ချွေးပိုင်းဆိုင်ကတော့နေရာတကာမှာပါတာပဲ။နေရာတကာမှာပါရုံနဲ့မကောက်ဘူးနေရာတကာမှာလည်းကောင်းကောင်းအမုန်းခံရတယ်။အဲ့တော့အဲ့ဒါကတော့ဘာဖြစ်လို့လဲဆိုတော့ဟိုတကယ်တော့ပြီးတော့မကောင်းသတင်းပို့ရတယ်ဆိုတော့တော်တော်များ
တော်တော်အချိန်များများမှာအုပ်ချုပ်ရေးပိုင်းဆိုင်ရာသွားပြီးပြောရတာဝန်ထမ်းပြည်လိုစဉ်းစားချက်တွေထုတ်ပြစင်းနေအုပ်ချုပ်ရေးပိုင်းဆိုင်ရာအဲ့တော့တခါတည်းတကယ်တော့အုပ်ချုပ်ရေးပိုင်းဆိုင်ရာလှုပ်တာမဟုတ်ဘူးဘုကဘဟုအစိုးရနေပသက်မှတ်လိုက်တဲ့စဉ်းစားချက်ကနေအုပ်ချုပ်ရေးပိုင်းဆိုင်ရာတော့ဒါရီချိရအောင်လို့လုပ်ရတာပေါ့နော်အဲ့တော့အခုလို contact tracing လုပ်တဲ့နေရာမှာခုကတော့ပါနော်ဟိုဘုရားဆိုတဲ့နိုင်ပြောသားသလိုပေါ့လူတယောက်ကနေပြီးတော့တရားယာကရန်းနဲ့ချိန်ပြီးတော့ဟိုထိတွေ့မှုရှိတယ်သူတို့ယောဂဖတ်တယ်လို့ပြောတာမဟုတ်ပါဘူးเนาะထိတွေ့မှုရှိခဲ့တယ်အဲ့တော့ကျမတို့ကထိတွေ့မှုရှိခဲ့တဲ့လူတွေအလုံးကိုလိုက်ပြီးတော့ကျမတို့ရှာတယ်ရှာပြီးတော့ quarantine တွင်းတယ်သူတို့စစ်ဆေးဒီလိုလုပ်တယ်ဆိုတာကျမတို့နိုင်ငံကဒီကို covid ယောဂကိုဟိုထိန်းချုပ်နိုင်တဲ့အကြောင်းရင်းတစ်ခုကဒါပါပဲဒါတော်တော်တော့ဒါဟိုပြီးကထများတာပေါ့เนาะဒုက္ခခံရတာပေါ့လိုက်ပြီးတော့အလုံးကိုလိုက်ရှာတယ် quarantine တွင်းတယ်ဆိုတာနိုင်ငံတော်တော်များများမှာလုံးဝမလုပ်ပါဘူးလုံးဝမလုပ်ပါဘူးကိုယ့်ဘာကိုယောဂရှိတယ်လို့ထင်လို့ရဲဆေးုံသွားဆေးုံသွားပြီးစစ်လို့ယောဂရှိတယ်ဆိုရင်ဒါမှကဲယောဂပို့တော့တွေ့ပြီ positive ဖြစ်ပြီးခင်ဗျားတို့အိမ်မှာခင်ဗျားတို့သွားနေတော့ကိုယ့်ဘာကို home quarantine နေဆိုပြီးတော့အဲ့လိုပြန်လွတ်တဲ့နိုင်ငံတွေအများကြီးပါတော့ခံစားတဲ့နိုင်ငံတွေမှာလည်းဒီလိုပဲလုပ်ပါတယ်ကျမတို့ကတော့ဒီလိုမလုပ်ပါဘူးဘာဖြစ်လဲဆိုတော့ကျမတို့ပြည်သားတွေရဲ့ကဲအနေထားအရာလေသူတို့ကိုသူတို့စောင့်ရှောက်ဖို့အကန့်အသတ်ရှိတယ်ဆိုကျမတို့လက်ခံပါတယ်ဥပမာဆိုရင်ကျမတို့ပြည်သူတွေတော်တော်များများအောင်ဆိုရင်အင်ဂျင်နီယာတွေထဲမှာနေရတယ်။တိုက်ခန်းကျင်းကျင်းတွေထဲမှာနေရတယ်။မိသားစုဝင်တွေက၄၅၆ယောက်လောက်ရှိမယ်။ဘယ်လိုမှရှောင်ပြီးတော့နေလို့မရအောင်။ရှောင်ပြီးနေလို့မရတဲ့ဆရာတော့တယောက်ကနေဆိုပြီးတော့ကျန်တဲ့မိသားစုဝင်တွေကိုကူမယ်။ကူပြီးသူတို့နဲ့တစ်ခါဆက်ဆံမှုရှိတဲ့လူတွေကူနိုင်တယ်။အဲ့ဒီဟာတွေရှိတဲ့အခါကျတော့ကျမတို့ကနေပြီးတော့ဒါတွေမဖြစ်အောင်ဆိုပြီးကြိုတင်ကာကွယ်တဲ့အနေနဲ့ဒီလိုလုပ်ထားပါ။ဒီလိုလုပ်တဲ့ဟာနိုင်ငံတော်အတွက်အကုန်ကျများပေမယ့်ကျမတို့ကတော့မြင်တာကတော့ပြည်သူတယောက်ချင်းတယောက်ချင်းရဲ့အသက်ဟာတန်ဖိုးဖြတ်လို့မရပါဘူး။အဲဒါကြောင့်မို့နိုင်ငံတော်အတွက်ဘလောက်ကုန်ကြရပါလဲဆိုတော့ဒါကိုကျမတို့ထည့်မတွက်ဘူး။ဒါပေမဲ့ပြည်သူတွေကလည်းကိုယ့်ကိုယ်ကိုယ်လည်းတန်ဖိုးထားစေချင်တယ်။ကျမတို့နိုင်ငံတော်ကတန်ဖိုးထားတယ်။ဒါကြောင့်မို့တယောက်ချင်းတယောက်ချင်းကဘလောက်တန်ဖိုးရှိတယ်ဆိုတော့မဖြတ်ပါဘူး။အဲဒါနိုင်ငံတော်ကဒီလိုတန်ဖိုးဖြတ်ပြီးကန့်သတ်ထားတာမဟုတ်တော့ကိုယ့်ကိုယ်ကိုယ်လည်းဟိုတန်ဖိုးထားပါလို့ပြောချင်တယ်။အဲတော့အုပ်ချုပ်ရေးပိုင်းဆိုင်ရာဆိုလို့ရှိရင်ဒီကျမတို့ရဲ့ညွှန်ကြားချက်တွေကိုအကောင့်တွေဖွင့်နိုင်မှုအတွက်ပြည်သူလူထုနဲ့ဒီဘိုးအစိုးရကြားတဲ့ကြားထဲမှာဆက်သွယ်ပေးတာပေါ့နော်။နောက်ပြီးတော့အခုလိုကျမရေးဌာနလိုပြည်ထရေးဌာနလိုပြည်ထရေးဌာနကတော့ဥပဒေအရလူညုံရေးအရကျမရေးဝန်ကြီးဌာနကတော့ကျမရေးစီမစီကံအရအဲ့ဒီနှစ်ခုကြားထဲမှာပေါင်းကူတတားလိုလည်းဖြစ်တယ်။အဲ့တော့အချို့ရေးပိုင်းဆိုင်ရာအခု contact tracing နဲ့ပတ်သက်လို့အဓိကဘယ်လိုအခက်အခဲတွေရှိလဲဆိုတာရှင်းပြလို့ရမလား။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်ကတော့ရန်ကုန်တော်မိုင်းကန်ဒူရီအချို့ရေးဌာနကန်အချို့ရေးမှုဦးနေဝင်အောင်ဖြစ်ပါတယ်အမေခင်ဗျာ။ရန်ကုန်ဆိုတော့လေပို့ဘလော့ဂ်ယူဆရတယ်နော်မှန်ပါတယ်ခင်ဗျာအမေဟုတ်ကျွန်တော်တို့ဒီ positive လူနာတွေစတင်တွေ့ရှိတဲ့အချိန်ကနေစပြီးတမယုတိဌာနနဲ့ကျွန်တော်တို့စပူးပေါင်းဆောင်ရွက်ရတဲ့အချိန်ဖြစ်ပါတယ်ခုနဆရာမဆွေးနွေးသလိုပါပဲအဲကျွန်တော်တို့ဒီ positive လူနာကိုတော့တမယုတိဌာနစတင်ဆက်သွယ်တယ်ပြီးရတဲ့ကျွန်တော်တို့ကဒီလူနာကိုခေါ်ဆောင်ပြီးကုသရေးဆေးရုံကိုပို့ဆောင်ဖို့ကိစ္စရပ်တွေကိုကျွန်တော်စီမံဆောင်ရွက်ရတာဖြစ်ပါတယ်ဒီမှာတော့ဒီ positive လူနာကိုကုသရေးဆေးရုံပို့ဆောင်တဲ့လုပ်ငန်းစဉ်ကိုတမယုတိဌာနတာဝန်ယူပြီးဆောင်ရွက်ပါတယ်တိုင်းဒေသကြီးစင်ကော်မတီရဲ့ဒီမှာပေးထားတဲ့မော်တော်ယာဉ်တွေ၊တာဝန်တန်းတွေ၊တော့ကိုးသတ်ထားတဲ့အခြေအနေဒါမျိုးတွေနဲ့ကျွန်တော်တို့ဆက်လက်ကြည့်မှာဆောင်ရွက်ပါတယ်။ကျွန်တော်တို့နေမီမှာရှိတဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာကတော့သူဒီလာရောက်ခေါ်ဆောင်တဲ့ကိစ္စရပ်ပေါ်မှာအုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့လူမျိုးရေးပိုင်းဆိုင်ရာတွေကိုကျွန်တော်တို့ကကူညီဆောင်ရွက်ပေးရတဲ့အခြေအနေမျိုးဖြစ်ပါတယ်။ပြီးရတဲ့ကျွန်တော်တို့ကဒေသမှာရှိတဲ့ကျန်းမာရေးဦးတည်ဌာနနဲ့ဆက်ပေါင်းပြီးဒီ contact tracing လိုက်တဲ့လုပ်ငန်းစဉ်ကိုကျွန်တော်ဆက်လက်ပူးပေါင်းဆောင်ရွက်သွားပြီးဖြစ်ပါတယ်။အဲ့မှာတော့ကျွန်တော်တို့ကစိုးရိမ်ပူပန်စိတ်ကြောင့် contact person တွေကိုကျွန်တော်တို့စီစစ်ဖို့ထုတ်တဲ့အခါမှာအပြည့်အစုံမရတဲ့အခြေအနေမျိုးကြီးလည်းကျွန်တော်တို့မကြာခဏတွေ့ရပါတယ်။ဒါကိုလည်းကျွန်တော်တို့ကဒီညာပြီးစီရင်ရတယ်ခုနဆရာမဆွေးနွေးတယ်လို့ကျွန်တော်တို့ဒီစိတ်ပူပန်ခြင်းမရှိဖို့နဲ့ကိုတိုင်အတွက်ကောအခြားသူများအတွက်ကောဒါပြည့်ပြည့်စုံစုံဖို့ထုတ်တာပုံမှန်ကောင်းမွန်တဲ့လမ်းကြောင်းမျိုးကိုကျွန်တော်ရောက်အောင်ကျွန်တော်ဒီဘက်ကစီရင်ဆောင်ရရတဲ့အခြေအနေဖြစ်ပါတယ်။အဲဒီကျွန်တော်တို့က contact person တွေကိုပြည့်ပြည့်စုံစုံဖို့ထုတ်နိုင်တဲ့အခြေအနေမျိုးကိုကျွန်တော်တို့ကြိုးပမ်းဆောင်ရရပါတယ်။ပြီးရင်တော့ဒီ contact person တွေကိုသက်ဆိုင်ရာ quarantine တွေကိုပြပို့ဖို့နဲ့ဆက်နမူနာရယူပြီးတောက်ခွဲစစ်ဆေးဖို့ကိစ္စရပ်တွေကိုကျွန်တော်တို့ကအုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့လုံခြုံရေးပိုင်းဆိုင်ရာကိုကျမရေးဦးတည်ဌာနနဲ့ပူးပေါင်းပြီးတော့ဆောင်ရွက်ရပါတယ်။ဒီမှာတော့ကျွန်တော်တို့အခက်အခဲတွေရှိတတ်ပါတယ်။ဒီတာမာအဖြစ်တော့စိုးရိမ်ပူပန်စိတ်ကြောင့်အပြည့်အဝမပြောတဲ့အခြေအနေမျိုးတွေမှာကျွန်တော်တို့တော်တော်လေးကိုရှင်းပြပြီးတော့ကျွန်တော်တို့ဆောင်ရွက်ရပါတယ်။အထားတူပဲတော့ရောက်ဆောင်ရွက်တဲ့ဝန်ထမ်းတွေနဲ့ကျမရေးဝန်ထမ်းတွေရောကျွန်တော်တို့အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေရောသူတို့လည်းဟိုကျမရေးရအကာအကွယ်ပြည့်ဝစွာရရှိစေဖို့အတွက်ကျွန်တော်တို့သူတို့ရဲ့စိတ်လုံခြုံရေးဖို့စီဖို့အတွက်ကိုလည်းကျွန်တော်တို့ကဒါကိုလည်းစီမံပေးရတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒီမှာတော့ကျွန်တော်တို့လိုအပ်ချက်တွေရှိတာကိုလည်းကျွန်တော်တို့တက်နိုင်ကြတဲ့ COVID ကော်မတီစဉ်းစားရနေတာကျွန်တော်တို့ပေါင်းစပ်ပြီးတော့
ဆောင်ရွက်လျက်ရှိတဲ့အခြေအနေဖြစ်ပါတယ်ဒီမှာကျွန်တော်တို့ contact tracing လိုက်တဲ့နမူနာလေးတစ်ခုကျွန်တော်တင်ပြရရင်ကျွန်တော်တောင်ပိုင်းခရိုင်တော့မဟုတ်ပါဘူးခင်ဗျာမြောက်ပိုင်းခရိုင်မှာဖြစ်ပါတယ်အဲကျွန်တော်ဆိုင်တာယာစက်မှုစုံမှာအလုပ်လုပ်တဲ့လူယောက်ကဖြားပါတယ်ဖြားပြီးတော့ဒီစေကံပြပါတယ်ဒီသိပ်မကြခင်မှာပဲသူမတက်တာသူဇာတိဖြစ်တဲ့မွန်ချင်းဘက်ကိုပြပါတယ်ခင်ဗျာအဲ့တော့မွန်ချင်းမှာကျမလေးဆစ်ပြီးတော့ positive တွေ့ပါတယ် positive တွေ့တဲ့အချိန်ဒီမှာအဲ့ဒီညမှာပဲ10နာရီခွဲ10နာရီ17နာရီလောက်မှာဒါမွန်ချင်းခေရန်ကြီးရန်ကုန်မြောက်ပိုင်းခေရန်ကိုရှာပြီးတော့ဒါပြင်ပေးပါအဲ့ဒီစပြီးဒါရန်ကုန်မြောက်ပိုင်းခေရန်အုတ်ချွေမှုနဲ့သက်ဆိုင်ရမြို့နယ်အုတ်ချွေမှုဟာဌာနတွေနဲ့ပေါင်းဆက်ပြီးတော့ကျွန်တော်တို့ contact person ကိုစီစစ်ဖော်ထုတ်တဲ့လုပ်ငန်းစဉ်လုပ်ပါတယ်ဒီမှာကျွန်တော်တို့ကတင်ရရှိမှုပေါ်မှာကျွန်တော်တို့ဆက်လက်ပြီးနည်းနည်းခက်ခက်ခဲခဲဆောင်ရွက်ရတဲ့အချိန်တွေထပ်တင်ပြရတယ်ဆိုတာတိုင်းတရားနေမွန်ချင်းကိုကျွန်တော်မတော်ရင်နဲ့ပြန်သွားတာဖြစ်ပါတယ်အဲ့လိုအခြေအနေမျိုးဖြစ်တဲ့အခါမှာကျွန်တော်ပထမကနဦးတရင်ကတော့ဒီရင်မောင်းရဲ့နာမည်ရပါတယ်ဖုန်းနံပါတ်ရပါတယ်ပြီးရင်မော်တော်ယာဉ်နံပါတ်ရပါတယ်မော်တော်ယာဉ်အယောင်ရပါတယ်သို့တော့ရင်မောင်းတဲ့ဖုန်းဆက်သွယ်မှုရလိုက်ပြီးနောက်ပိုင်းမှာဒါကျွန်တော်တို့အချိန်နေရပဲဆက်သွယ်မှုပြတ်သွားတဲ့အချိန်ဖြစ်ပါတယ်ဖုန်းဆက်သွယ်မှုပြတ်သွားတဲ့အချိန်ဒီမှာကျွန်တော်တို့ကရင်နံပါတ်ရင်ရင်မျိုးစားရင်မော်တော်ယာဉ်အယောင်ရင် CCTV ရဲ့အကူအညီနဲ့ကျွန်တော်ပြန်လာလိုက်ရှာရတာဖြစ်ပါတယ်အဲ့မှာခုနကသူအညီမိတ်ရှိသလိုပဲမြန်မာနိုင်ငံရင်းနှီးတပ်ဖွဲ့နဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ကကျွန်တော်တို့ဒီဘက်ဌာနဆိုင်ရာတွေကိုပူးပေါင်းဆောင်ရွက်ပြီးဆောင်ရွက်ပေးခဲ့လိုက်တဲ့အခါမှာအဲ့ဒီညနေမှာလည်းကျွန်တော်တို့ဒီမော်တော်ယာဉ်မောင်းတဲ့လူကိုကျွန်တော်ထပ်မံဆက်သွယ်ရရှိခဲ့ပါတယ်အဲ့လိုရရှိခဲ့ပြီးတာနဲ့ဒီယမောင်းကိုကျွန်တော်တို့စီယုံချေသိမ့်လိုက်တဲ့အခါမှာတော့သူက quarantine စာတာကိုရောက်ရှိလာတယ်သူကစမိုင်းစစ်ဆေးမှုတွေဆောင်ရွက်တဲ့အခင်ထားကိုလုပ်နိုင်ခဲ့ပါတယ်အဲဒါတို့ပဲထပ်ခက်သွားတာကကျွန်တော်တို့ကကြံကာလဖြစ်တဲ့အတွက်သူကဒီမတိုင်မီမွန်းကြီးမပြန်မီမှာသာစီကံပြခဲ့တာရှိပါတယ်ဆိုင်သာရက်ွက်တွေကစီကံပြခဲ့သို့တော့ကြံကာလအကျိုးဖြစ်သွားပြီဖြစ်တဲ့ဆိုတော့စီကံပိတ်သွားပြီဖြစ်တယ်ဆိုတော့အဲ့တမန်ရေးဝန်ထမ်းတွေကိုကျွန်တော်ရှာရတဲ့အခက်ခဲတော်တော်လေးခက်သွားတဲ့အခြေအနေဖြစ်ပါတယ်။သို့တော့ကျမရေးဦးတည်ဌာနကဝန်ထမ်းတွေကအကျိုးပန်းပြီးတော့ချိတ်ဆက်ပြီးဆောင်ရွက်နိုင်ခဲ့တယ်။သူတို့လည်းအဲ့ဒီညအဦးပိုင်းနောက်မှာပဲကျွန်တော်တို့ဒါရရှိခဲ့ပြီးတော့ခရီးဒေသနာကိုပို့ဆောင်နိုင်တယ်။ကျမရေးစစ်ဆေးမှုတွေကိုဆောင်ရွက်နိုင်တဲ့အခြေအနေဖြစ်ပါတယ်။ဒါကနမူနာတစ်ခုအနေနဲ့သင်ပြတဲ့အခြေအနေမျိုးဖြစ်ပြီးတော့ဒီ contact tracing လိုက်ရတဲ့လုပ်ငန်းစဉ်မှာဒီလုပ်ငန်းစဉ်မှာကျွန်တော်တို့သက်ဆိုင်ရာကျမရေးဝန်ထမ်းတွေရောကျွန်တော်အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့လူတွေရောဌာနဆိုင်ရာတွေရောမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ရင်းနှီးဆိုလဲတောက်လျှောက်ပဲကျွန်တော်တို့ဒီ information share လိုက်တဲ့အချိန်အနေစပြီးတော့ဒီချိတ်ဆက်မိတဲ့အချိန်ဒီတောက်လျှောက်မနာမနေဟိုဆောင်ရွက်ခဲ့တဲ့အချိန်မျိုးဖြစ်ပြီးတိုင်းဒေသကြီးကိုဗစ်ကော်မတီကလည်းဒီကိစ္စပေါ်မှာအမှုကူညီမှုတွေအဲဆောင်ရွက်ပေးတဲ့ဟိုပေါင်းစပ်ညီနိုင်မှုတွေကျွန်တော်တို့ဆောင်ရွက်ပေးခဲ့တဲ့အချိန်တွေတော့ကျွန်တော်ဒီလိုရှာဖွေဖော်ထုတ်နိုင်ခဲ့တဲ့အချိန်ဖြစ်ပါတယ်ဒါပေမဲ့ခုနအမေမေးရှိသလိုပဲကျွန်တော်တို့ကံကောင်းသွားတာကကြံအချိုကာလနဲ့ကြံကာလဖြစ်တဲ့အတွက်ကြောင့်ဒီဟာက contact tracing ကိုလိုက်ရတာချိန်ကြာတော့လဲ contact person တိတ်မများသွားတဲ့အချိန်တွေဖြစ်ပါတယ်အခုလိုအချိန်တွေမျိုးမှာတော့ကျွန်တော်လည်းစိတ်ပူပါပါတယ်ဘာကြောင့်လဲဆိုတော့လူတွေကအပြင်ကိုသွားလာလို့ရှားနေကြတာဖြစ်တဲ့အတွက် contact person ပေါ်ထုတ်လိုက်တာနောက်ကျတာနဲ့အမြကျွန်တော်တို့ထိတွေ့မှုတွေကပိုပြီးတော့ပွားလာမယ့်အချိန်မျိုးဖြစ်တဲ့အတွက်ဒီဟာကိုလည်းကျွန်တော်တို့အသိပညာပေးဆောင်ရွက်နိုင်အောင်ကြိုးစားဆောင်ရွက်ရမယ့်အချိန်တွေဖြစ်ပါတယ်အဲကျွန်တော်တို့အသိပညာပေးတဲ့လုပ်ငန်းတွေကိုကျွန်တော်ဆက်စပ်မပြဆောင်ရွက်နေတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့ခုနကဆွေးနွေးချက်တွေအားလုံးမှာပါတယ်လို့ပဲကျွန်တော်တို့ပြည်သူလူထုဟာကျွန်တော်တို့ဒီလက်ရှိအခြေအနေတွေကိုသိရှိပြီးတော့ထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေတမိုင်းနဲ့အားသာဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေပေါ်မှာလိုက်နာဆောင်ရွက်ဖို့အတွက်ကကျွန်တော်တို့အသိပညာပေးတဲ့လုပ်ငန်းကိုကျွန်တော်တို့ဇက်တိုက်ဆက်စပ်မပြဆောင်ရွက်နေရဖြစ်ပါတယ်အဲတော့ကြည့်ရအုပ်ချုပ်ရေးအဆင့်ဟာကျွန်တော်တို့အတန်ဆက်ဆက်များနဲ့တောက်လျှောက်နေရောညအောင်ကျွန်တော်ဒီအောင်ချိုးပန်းပြီးဆောင်ရွက်နေတဲ့အခြေအနေဖြစ်ပါတယ်ဒီတိပညာပေးတဲ့လုပ်ငန်းဟာကျွန်တော်တို့တက်ရောက်မှုရှိအောင်ကြိုးစားနေပါတယ်အမေမှားခဲ့တဲ့အချိန်မှလည်းပါပါတယ်အချိန်200ပြောဖို့လိုရင်လည်းကျွန်တော်တို့အချိန်200ပြောဖို့တကြိုးစားမှာဖြစ်ပါတယ်အချိန်200တဲ့ပုံကစိတ်ဝင်စားစရာကောင်းအောင်ပြောနော်အချိန်200ဒီတိုင်းဒီတိုင်းပဲပြောရင်ဘယ်သူမှနားထောင်တော့မှမဟုတ်ဘူးဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ညီမျိုးစုံနဲ့ကြိုးစားပါတယ်ကျွန်တော်တို့အတုပညာရှင်တွေပူးပေါင်းပြီးတော့ဟိုကျွန်တော်တို့ဆောင်ရွက်ပေးနေတဲ့အတုပညာပေးတဲ့ဟာတွေကိုလည်းဖွင့်ပြတဲ့လုပ်ငန်းတွေလုပ်ပါတယ်အလားတူပဲတမိုင်းရင်းနဲ့အားသာဝန်ကြီးဌာနကထုတ်ပြန်ပေးတဲ့ကျွန်တော် CD တွေရှိပါတယ်အဲ့ CD တွေလည်းကျွန်တော်တို့ကျွန်တော်ဖွင့်နိုင်အောင်လုပ်ပါတယ်အလားတူပဲတင်ညာချက်တွေကိုအဲကျွန်တော်တို့အုပ်ချုပ်ရေးဘက်ကတာဝန်ရှိတဲ့လူတွေကအတန်ချက်ဆက်တင်နေတင်ညာတဲ့လုပ်ငန်းတွေလည်းလုပ်ပါတယ်အမေမာတို့ပဲကျွန်တော်ညီမျိုးစုံနဲ့ဂျူပိုင်းပြီးတော့အတိတ်တင်ညာပေးတဲ့လုပ်ငန်းကိုကျွန်တော်ဆောင်ရွက်လေးရှိပါတယ်ဒီမှာလည်းပြပအနေပြန်လာတဲ့ကျွန်တော်တို့တရားမဝင်နိုင်ကြအောင်နေပြန်လည်းဝင်ရောက်လာပြီးရက်ရွာအပြင်ကိုကျွန်တော်တို့ဟိုမိမိစီစဉ်နဲ့မိမိဝင်ရောက်နေထိုင်သွားလာနေတာမျိုးမဖြစ်အောင်လည်းကျွန်တော်တို့အသိပညာပေးခဲ့ပါဒါဘိုးဆင်းကလည်းကျွန်တော်ညွှန်ကြားချက်တွေထုတ်ပြန်သလိုကျွန်တော်ဒီကိစ္စကိုလည်းအောက်ခြေအစဉ်ပြီးကျွန်တော်တို့အသိပညာပေးခဲ့တာရှိပါတ
ဒီရတဲ့ဘက်သူတို့ရန်ကုန်တောင်ပိုင်းခြံအတွင်းမှာဆိုလဲဒါကျွန်တော်တို့ကာယကံရှင်တွေကဒီကျင်ညာချက်ကိုသိရှိပြီးလာရောက်ဆက်သွယ်တာရှိတယ်လို့ရရကသိရှိပြီးတော့သတင်းပေးတဲ့အတွက်စုံစမ်းဖော်ထုတ်လိုက်တဲ့ဟာလည်းရှိပါတယ်ကျွန်တော်တို့တောင်ပိုင်းခြံမှာဆိုဒါအခုချိန်ထိ15ဦးကျွန်တော်စုံစမ်းဖော်ထုတ်ရရှိခဲ့ပြီးတော့သက်ဆိုင်ရာကွာရန်တင်းစံတာတွေကိုပို့ဆောင်တယ်တမန်ကြီးဖြစ်စီတဲ့လုပ်ငန်းတွေကိုကျွန်တော်ဆောင်ရွက်နိုင်ခဲ့တဲ့အခြေအနေဖြစ်ပါတယ်အဲကြောင့်ဒီပညာပေးတဲ့လုပ်ငန်းတွေတက်ရောက်မှုရှိအောင်ကျွန်တော်တို့ဘက်ကကြိုးပမ်းဆောင်ရွက်နေရှိကြအောင်ကျွန်တော်တို့တင်ပြလိုပါတယ်နောက်ကျွန်တော်တို့လက်တလောအခုလက်ရှိလုပ်နေတာတော့ quarantine center ပါခင်ဗျာဆရာမဆွေးနွေးရတဲ့မှာလည်းပါပါတယ်ကျွန်တော်တို့ကပြည်ပပြန်တဲ့လူတွေကလည်းအခုချိန်ထိဒါတိုးလာနေလို့မှဖြစ်ပါတယ်လားတူပဲရခိုင်ပြည်နယ်ကပြန်လာတဲ့လူတွေလည်းထပ်ရောက်ရှိလာတာဖြစ်တဲ့တော့ကျွန်တော်တို့ contact person တွေလည်းများလာတာဖြစ်တဲ့ပြီးတော့ကျွန်တော်တို့ကလက်ရှိ quarantine တိုင်းဒေသကြီးဆိုတာစီမံတဲ့ facility quarantine center တွေမှာဝန်ဆောင်မှုရှင်တွေကလိုအပ်ချက်တွေရှိလာတာဖြစ်ပါအဲကြောင့်ကျွန်တော်တို့တိုင်းဒေသကြီးဖင်ကော်မတီကကျွန်တော်တို့မြို့နယ်အလိုက်ကျွန်တော်တို့community based facility quarantine center တွေဖွင့်လှစ်ဖို့အတွက်ပြင်ဆင်မှုအတွက်ကျွန်တော်တို့ညွှန်ကြားထားတာရှိပါတယ်။ဒီရန်နဲ့ပတ်သက်လို့လည်းကျွန်တော်တို့ဘက်ကပြင်ဆင်ဆောင်ရွက်ထားရှိပြီးဖြစ်ပါတယ်။ကျွန်တော်ရန်ကုန်တောင်ပိုင်း AI အတွင်းမှာဆိုရင်ဒါ community based facility quarantine center 12ခုကျွန်တော်တို့ပြင်ဆင်ထားရှိပြီးဖြစ်ပါတယ်။အဲကျွန်တော်တို့က quarantine center တွေပြင်ဆင်ရတဲ့အချိန်ဝန်ဆောင်မှုပေးတဲ့ crew တွေကိုကျွန်တော်တို့စုဖွဲ့ရတဲ့အခြေအနေဖြစ်ပါတယ်။ဒီမှာလည်းဌာနဆိုင်ရာအင်အားတွေပါပါတယ်။ကျွန်တော်တို့စစ်မှန်ရေးဦးတည်ဌာနဝန်ထမ်းတွေပါပါတယ်။ကျွန်တော်မြန်မာနိုင်ငံရဲ့တပ်ဖွဲ့ရလည်းလူမျိုးရေးဆောင်ရွက်ပေးပါတယ်အလားတူပဲကျွန်တော်တို့အရန်မီတာတပ်ဖွဲ့ဝင်တွေတက်ချီတီတပ်ဖွဲ့ဝင်တွေနဲ့လူမျိုးရေးအသင်းဖွဲ့တွေရဲ့ဗိုလန်တီယာတွေကျွန်တော်စုဖွဲ့ပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲကျွန်တော်တောင်ပိုင်းခိုင်တဲ့မှာဒီ quarantine center 12ခုမှာဝန်ဆောင်မှုပေးဖို့တော့လူ120ရာနေ130ကျားလေးကိုကျွန်တော်တို့စုဖွဲ့ရတာဖြစ်ပါတယ်ဒါတကယ် quarantine center run မီဆိုတာနဲ့နေ့စဉ်လိုအပ်တဲ့အင်အားဖြစ်ပါတယ်ဒါကြောင့်နေ့စဉ်ဆောင်ရွက်နိုင်တဲ့အခြေအနေဖြစ်အောင်လည်းကျွန်တော်တို့အလဲအလှယ်နဲ့ဆောင်ရွက်နိုင်တဲ့အခြေအနေဖြစ်အောင်လည်းကျွန်တော်တို့အဆိုင်အနေနဲ့ကျွန်တော်တို့ဆောင်ရွက်ထားတာရှိပါတယ်အမှားတကြိမ်တည်းရတဲ့ဒီကျွန်တော်တို့ quarantine center တွေမှာကူညီတဲ့အဖွဲ့တွေကိုကျွန်မကြီးကအသိပညာပေးသင်တန်းပို့ချတဲ့လုပ်ငန်းတွေကိုလည်းကျွန်တော်ဆောင်ရွက်ခဲ့ပြီးသားဖြစ်ပါတယ်။ကျွန်တော်တို့ပထမတကြိမ်ဆောင်ရွက်ခဲ့ပြီးသားဖြစ်တဲ့အတွက်အခုဒီကြိမ်မှာလည်းပြန်လည်စုဖွဲ့ရဲ့လုပ်ငန်းတွေကခက်ခဲမှုမရှိပါဘူး။ကျွန်တော်တို့ quarantine center တွေလည်းပြင်ဆင်နိုင်ပြီဖြစ်ပါတယ်။အဲတော့ကျွန်တော်တို့တောင်ပိုင်းခေမှာဒီ quarantine center 12ခုမှာလူ403ဦးဝင်ဆက်နိုင်အောင်ကျွန်တော်တို့ပြင်ဆင်ထားပါတယ်။လက်ရှိမှာလည်း100ကျော်ရရှိနေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဝန်ဆောင်မှုပေးဆိုကျွန်တော်ထိန်းသိမ်းစောင့်ရှောက်လည်းရှိပါတယ်။နောက်ထပ်လူ300လောက်လည်းထပ်မံလက်ခံနိုင်တဲ့အခြေအနေမျိုးဖြစ်အောင်ကျွန်တော်တို့ပြင်ဆင်ထားပါတယ်။အဲဒါကြီးဒါကြီးစင်ကော်မတီကတော့လိုအပ်လာရင်ထပ်မံတိုးချဲ့ဆောင်ရွက်နိုင်မှုအတွက်ကြိုတင်လေ့လာမှုတွေဆောင်ရွက်ထားပါဆိုလို့လည်းဒီဟာကိုလည်းနည်းနည်းပါကျွန်တော်တို့ကြိုတင်လေ့လာမှုတွေဆောင်ရွက်ထားကြည့်ကြအောင်ကျွန်တော်တင်ပြဆွေးနွေးလိုပါတယ်ခင်ဗျ။ကျွန်တော်တို့ဒီ quarantine center တွေဆောင်ရွက်တဲ့လုပ်ငန်းတွေလို့ဆိုလို့ပဲပြည်ပပြန်တွေကိုကြိုဆိုတဲ့လုပ်ငန်းတွေကလည်းကျွန်တော်တို့နေ့စဉ်နဲ့အမျှကျွန်တော်လက်ရှိဆွေးနွေးနေရတဲ့အခြေအနေဖြစ်ပါတယ်။အဲကျွန်တော်တို့ဆိုရင်ဝေးတာခရမ်းတို့တုံးကွာတို့ကော်မှုကွန်ညာမှုတို့ဆိုကျွန်တော်ရှိရဝေးပါတယ်။ကျွန်တော်တို့ကဘူဒါယုံကိုကြိုးရတာရှိပါတယ်။ကျွန်တော်အမြန်လန်း0မိုင်ကိုကြိုးရတာရှိပါတယ်။အဲတော့ကျွန်တော်တို့ကဒီနေရာမှာတော့လူမျိုးရေးအသင်းဖွဲ့တွေရဲ့ကူညီပံ့ပိုးမှုကကျွန်တော်တို့တော့အဆင်ပြေကောင်းဆောင်ရွက်နိုင်တဲ့အဓိကအကြောင်းရင်းဖြစ်ပါတယ်ခင်ဗျ။အဲတို့ရဲ့မော်တော်ယာဉ်နေနဲ့ကျွန်တော်တို့ဒီပရဟိတဗိုလန်တီယာတွေရဲ့ဆောင်ရွက်မှုကြောင့်ကျွန်တော်တို့ကဒီ0မိုင်နဲ့ဘူဒါယုံကိုကျွန်တော်ပြပပြန်နေကိုကျွန်တော်ကြိုးတိုနိုင်တဲ့အခြေအနေဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့အခက်အခဲတွေဖြစ်ခဲ့ပါတယ်အထူးသဖြင့်တော့မော်တော်ယာဉ် 73C လိုအပ်ချက်တွေဖြစ်ပါတယ်။မြို့နယ်အစဉ်ကိုဗစ်ကော်မတီဟာဒါကိုကြိုးပမ်းဖြေရှင်းဆောင်ရွက်နေတာကြီးရှိပါတယ်။အလွတ်တော်ကိုယ်စားလှယ်တွေ၊ရမီရဖာတွေကျွန်တော်မြို့နယ်အစဉ်ကိုဗစ်ကော်မတီတွေပူးပေါင်းပြီးတော့ဒီကိစ္စကိုပူးပေါင်းဖြေရှင်းနေတာရက်ကြာလာတဲ့အခါမှာတော့ကျွန်တော်နည်းနည်းအခက်အခဲဖြစ်လာတဲ့အခြေအနေဖြစ်ပါတယ်။ဒါကိုလည်းကျွန်တော် 73C ကမလုံလောက်တာလား။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်တို့ကမြို့နယ်အစဉ်ကိုဗစ်ကော်မတီကကိုယ့်ဟာကိုဟိုအထူးရှင်လေးတွေနဲ့ဒီ 73C ကိုဖြစ်တင်းရတာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကရက်ကြာလာတဲ့အခါမှာနည်းနည်းအခက်အခဲဖြစ်လာတော့ကျွန်တော်တို့ကတိုင်းဒေသကြီးကိုပြေးလို့ရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အဲ့တော့ကျွန်တော်တို့ကပထမအဆင့်အနေနဲ့တော့တိုင်းဒေသကြီးကိုဗစ်ကော်မတီကိုတင်ပြပါရစေ။တိုင်းဒေသကြီးအစိုးရအဖွဲ့အစည်းအမံနဲ့ပထမတစ်ကြိမ်ကျွန်တော်တို့ပုံကြတဲ့ကုန်ကြစည်ကိုတွက်ချက်ပြီးတော့ပံ့ပိုးကူညီထားပြီးတဲ့အခြေအနေဖြစ်ပါတယ်။လက်ရှိမှာတော့ကျွန်တော်တို့မြို့နယ်ကိုဗစ်ကော်မတီတွေကဆက်လက်ပြီးတော့ကျွန်တော်တို့ဒီကိစ္စကိုလိုက်အောင်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်လေရဲ့အခြေအနေရှိတော့တင်ပြပါရစေ။ဒီရှိမှာလည်းကျွန်တော်ဆက်လက်ဆောင်ရွက်ရအောင်မယ့်အခြေအနေတွေကိုတွေ့နေရသေးတာဖြစ်တဲ့အတွက်ဒီစီတော့ကျွန်တော်တို့စဉ်းစားထားတာကဒီမော်တော်ယာဉ်တွေရဲ့တာယာလိုဟာမျိုးတွေရေရှည်ပြင်ဆင်ထိန်းသိမ်းသေးတဲ့ဟာမျိုးတွေလည်းကျွန်တော်တို့ကလိုအပ်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်ထားပါတယ်။ဒီဟာနဲ့ပတ်သက်လို့လည်းကျွန်တော်တို့ကမြို့နယ်ကိုဗစ်ကော်မတီတွေရမီရဖတွေတွတ်တော်ကိုယ်တယ်တွေနဲ့ကျွန်တော်တို့ဒါလေးတွေကိုတိုင်ပင်ပြီးတော့ကျွန်တော်တို့ရေရှည်မှာဘယ်လိုဆက်ဆောင်ရွက်လို့ရနိုင်မလဲဆိုတော့ကိုဗစ်နဲ့အတူနေတိုင်းတဲ့လုပ်ငန်းတွေတရားအဖြစ်ဒါလေးကိုလည်းကျွန်တော်ရေချီစီမံကိန်းမှာကျွန်တော်စဉ်းစားထားတယ်လို့ကျွန်တော်တင်ပြဆွေးနွေးလိုပါတယ်ခင်ဗျာ။ဒါလေးလည်းအမေဘက်ကပူကြီးကိုပံ့ပိုးမှုတွေဆောင်ရွက်မယ်ဆိုရင်လို့ရကိုဗစ်ကော်မတီကအရန်ဝမ်းတာပြီးတော့ကျွန်တော်တို့ဒီလုပ်ငန်းစဉ်မှာပုံမှုပူအောင်ဒါတော့ကူညီရမှာပေါ့။ဟုတ်ကဲ့ပါခင်ဗျာ။ကျေးဇူးတင်ပါတယ်အမေ။ဟုတ်ကဲ့ပါခင်ဗျာ။အဲကျွန်တော်တို့က
ဟိုရခိုင်ပြန်တဲ့အဖွဲ့တွေကိုလည်းကျွန်တော်တို့ခုနဒုဝင်ကြီးဆွေးနွေးသလိုပါပဲကျွန်တော်တို့ကိုဒေတာသွားလုပ်ပြီးပြန်လာတဲ့လူလည်းရှိတယ်လို့ရခိုင်ပြည်နယ်ကနေကျွန်တော်တို့ရှိကိုပြန်ရောက်လာတဲ့လူတွေလည်းရှိပါတယ်ဟိုသူပြေတော့ကျွန်တော်ရှိမှာတော့ migrate တွေလည်းရှိနေတာဖြစ်တဲ့အတွက်ကြောင့်တို့ကိုလည်းကျွန်တော်တို့စက်မကြီးစစ်စစ်မှုတွေဆောင်ရွက်ပေးနေရပါတယ်လက်ရှိလက်တော်ဆိုရင်ကျွန်တော်ရှိမှာမနီယာစီရင်တီတောင်ပိုင်းဆယ်မှာ66ဦးပြန်လည်းရောက်ရှိပြီးဖြစ်ပါတယ်အဒီရကနေတက်မှရေးစစ်စစ်လိုက်တဲ့ချိန်မှာ positive ကလေးတယောက်တွေ့ပါတယ် positive ဒလာမျိုးတွေမှာကလေးတယောက်ကိုတွေ့ပါတယ်အဲသူနဲ့အဲ contact person တွေစစ်စစ်လိုက်တဲ့ချိန်မှာသူနဲ့အတူနေမိသားစု4ဦးအပါအဝင်အားလုံး6ဦးဖြစ်ပါတယ်ခင်ဗျာအဲဒါကိုလည်းကျွန်တော်တို့ quarantine center ကိုပို့ဆောင်ပြီးတော့တက်မှရေးစစ်စစ်မှုတွေကျွန်တော်တို့ဆောင်ရွက်ပေးပြီးသားဖြစ်ပါတယ်သူနေရာဝင်းကျင် data တစ်ဝက်ကိုလည်းတက်မှရေးရစိုးရင်ပုံမှန်မရှိအောင်တက်မှရေးစစ်စစ်ခြင်းကိုတက်မှရေးဥတီဌာနနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ပေးလျက်ရှိပါတယ်ဒီဘက်မှာကျွန်တော်ပထမတစ်ချိန်လုံးကလည်းဒီ positive lunar တွေနဲ့တွေ့တဲ့ဝင်းကျင်ဒေတာတော့ရတယ်တမရည်ဆိုရင်ပူပန်မှုတွေတွေ့ဖြစ်ပေါ်တာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်တိုင်းဒေတာရေးစင်ကော်မတီဟာကျွန်တော်တမရည်ဦးလီဌာနနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ mobile fever clinic ရင်းနေကျွန်တော်ပြင်ဆင်တိဆောက်ပါတယ်တိဆောက်ပြီးတော့ကျောင်းဒီ positive လူနာတွေ့တဲ့နေရာဒေတာဝင်းကျင်တော့ရကိုကျွန်တော်တမရည်စစ်စစ်ချင်းကိစ္စရပ်ကိုဆောင်ရွက်ပါတယ်ဒီလုပ်ငန်းစဉ်မှာကျွန်တော်တို့ကဒီ mobile fever clinic motor ရင်းနေအပါအဝင်တမရည်ဦးလီဌာနဝန်ထမ်းတွေဒီမှာလည်းအထူးကတော့ volunteer တွေပါပဲခင်ဗျာဒီက volunteer တွေရဲ့ပူးပေါင်းကူညီဆောင်ရွက်မှုတွေခန္ဓာဆိုင်ရာတွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တက်မရေးစစ်ဆေးခြင်းလုပ်ငန်းများကိုကျွန်တော်တို့ဆောင်ရွက်ခဲ့ကြပါတယ်အဲ့တော့အဲ့ဒီမှာနေမကောင်းကျန်းမာတဲ့လူတွေပေါ်ထွက်ရရှိခဲ့တာဖြစ်ပြီးတော့အချိန်မီဆေးရုံကိုပို့ဆောင်နိုင်တယ်ကျွန်တော်ကုသမှုတွေဆောင်ရွက်ပေးနိုင်တဲ့အခြေအနေဖြစ်ပြီးရိုးရိုးဖျားနေရင်လည်းဝင်းကျင်ဒေသကကျွန်တော်စိတ်ပူလာတယ်ဖြစ်တဲ့အတွက်ကြောင့်ဒီလူတွေလည်းကျွန်တော်တို့ဆေးရုံနေပို့ဆောင်ပြီးကုသမှုတွေလုပ်တယ်ပျောက်ကင်းသွားရင်လည်းပျောက်ကင်းသွားတဲ့အချိန်မီပြန်ရှင်းပြပြီးတော့ပြန်လည်းပို့ဆောင်ပေးတဲ့လုပ်ငန်းစဉ်တွေလုပ်ပြီးတော့လုပ်နိုင်တာဖြစ်တဲ့အတွက်ဒီဒေသမှာရှိတဲ့ပြည်သူလူထုကတော့တမိုင်းနဲ့ပတ်သက်လို့ဒီခုနဝန်ဆောင်မှုဆောင်ရွက်ပေးတဲ့အချိန်မှာလုံခြုံစိတ်ချရတဲ့အခြေအနေလေးတစ်ခုကိုဖန်တီးနိုင်တာဖြစ်တဲ့အတွက်အခုချိန်မှာလည်းတိုင်းပြည်သားကြီးကိုဗစ်ကော်မတီကဒီလက်တလော positive လူနာတွေများလာတာဖြစ်တဲ့အတွက်လက်ရှိတော့နှစ်ပတ်စီမံချက်နဲ့ကျွန်တော် positive လူနာတွေ့တဲ့ဒေတာတွေမှာ mobile fever clinic ရင်ဆယ်စီးအပါအဝင်ကျွန်တော်တို့ဝန်ထမ်းတွေ volunteer တွေနဲ့ကျွန်တော်ပူးပေါင်းပြီးတော့ကျွန်တော်တမိုင်းစစ်ဆေးခြင်းကိစ္စရပ်တွေဆောင်ရွက်ပေးလျက်ရှိကြောင်းကျွန်တော်တို့တင်ပြလိုပါတယ်ခင်ဗျဟိုကျွန်တော်တို့ဒီဆောင်ရွက်တဲ့လုပ်ငန်းစဉ်မှာအခက်အခဲတွေအနေနဲ့ပြောရရင်လော့ကဒေါင်းလုပ်တဲ့နေရာမှာလည်းကျွန်တော်တို့အခက်အခဲလေးတွေတွေ့ရတာတွေတွေ့ရပါတယ်ခင်ဗျာ။ဆေးရထုံးလုပ်တဲ့လုပ်ငန်းစဉ်မှာတချို့အင်ရှင်တွေဟာဒီအပေါ်မှာဟိုကျွန်တော်တို့မကျေနပ်တာလေးတွေညှို့ညင်တာလေးတွေကျွန်တော်တို့ကျင်ဆိုင်ရပါတယ်ဆိုတော့လည်းကျွန်တော်တို့အဓိကတော့တချို့နေရာလေးတွေဟာအင်ယာလိုဟာမျိုးတွေမှာအဝဲအဝိုင်းလိုဟာမျိုးကိုကျွန်တော်တို့ဟိုလော့ကလုပ်ရတဲ့အခြေအနေမျိုးတွေလည်းဖြစ်ပါတယ်ခင်ဗျာ။အဲ့လိုဟာမျိုးကြာရင်တိုက်မတူရတဲ့အတွက်ဒါတို့တက်ရောက်မှုရှိရလားဆိုတာမျိုးလေးတွေကျွန်တော်တို့ complaint လုပ်တာမျိုးဖြစ်ပါတယ်။အဲ့တမယေကူဒီဌာနနဲ့တိုင်ပြီးတစ်ခါလေဆရာကြီးဦးထွန်းမြင့်ကိုယ်တိုင်ကိုလိုက်ရှင်းပြပြီးတော့မှဒီချင်းနေရာလိုအပ်တယ်ကိုကိုယ်တိုင်အတွက်ကောအခြားလူလားအတွက်ကောလိုအပ်လို့လုပ်တာပါလို့ကျွန်တော်ရှင်းပြနိုင်ခဲ့တာဖြစ်တဲ့အတွက်ဒါဟုတ်တော့ကျွန်တော်တို့ဖြည့်ရှင်းဆောင်ရွက်နိုင်ခဲ့တဲ့အခြေအနေဖြစ်ပါတယ်။ဒီမှာလဲကျွန်တော်တို့ကအင်ရှင်တွေအတွက်အခြေခံစားကုန်ပါဝင်လူသုံးကုန်ပစ္စည်းတွေလိုအပ်ချက်တွေကိုတောင်းဆိုတာမျိုးတွေလည်းကျွန်တော်တို့တွေ့ရပါတယ်။ဒါလေးတွေလည်းအချို့ရဲ့ဘက်ကကြီးဝယ်တဲ့အဖွဲ့ကြီးစနစ်တကျဖွဲ့စည်းတော့ပစ္စည်းပို့ဆောင်တဲ့စနစ်ကိုတခြားပြင်ဆင်ပြီးတော့အကာအကွယ်များနဲ့ပို့ဆောင်တဲ့စနစ်ကိုတိစောက်ပြီးတော့ဆောင်ရွက်ပေးခဲ့ရတဲ့အခြေအနေမျိုးလည်းကျွန်တော်တို့ကြော်ဖြတ်ခဲ့ရတဲ့အခြေအနေဖြစ်ပါတယ်။ဒီမှာလည်းဝီလက်ရန်ကုန်ဆိုတဲ့အတင်းကပေါ်ပေါက်လာခဲ့ပါတယ်ပထမတစ်ချိန်တော့ဒီဝီလက်ပြန်ကုန်အသင်းရဲ့ဝန်ဆောင်မှုဟာပြည်သူလူထုရဲ့စိတ်နှစ်သက်မှုလေကျွန်တော်အများကြီးရရှိခဲ့တဲ့အခြေအနေမျိုးဖြစ်ပါဒါနဲ့တစ်ဆက်ဆက်တယ်ကျွန်တော်တို့တောင်ပိုင်းခေမျိုးနယ်ငယ်လေးတွေဖြစ်တဲ့အတွက်ကြောင့်မျိုးနယ်အသင်းလေးတွေပေါ်လာပါတယ်ဝီလက်3ကွာဝီလက်20အဲ့လိုလေးတွေပေါ်လာပြီးတော့ဝီလက်ပြန်ကုန်အသင်းနဲ့ချိတ်ဆက်လိုက်တဲ့အခါမှာတော့ network ကပုံမှန်ကောင်းမွန်သွားပြီးတော့ကျွန်တော်တို့ဒီလိုအခုလိုမျိုး stay at home ကာလလိုဟာမျိုးတွေမှာဆိုတော့ပုံမှန်တက်ရောက်ပါတယ်သူ့ရဲ့ဝန်ဆောင်မှုတွေဟာကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့အုပ်ချုပ်ရေးပိုင်းဆိုင်ရာနဲ့တမယေဦးတီဌာနနဲ့ချိတ်ဆက်ပြီးတော့အနေအကင်းနဲ့ပို့ဆောင်မှုတွေဖြစ်အောင်စီမံဆောင်ရွက်လိုက်တဲ့အချိန်မှာတော့ကျွန်တော်ဒီသာတွင်ငါရှိနေတဲ့ပြည်သူလူထုရဲ့လိုအပ်ချက်တွေကိုကျွန်တော်တို့ဝန်ဆောင်မှုဆောင်ရွက်ပေးနိုင်တဲ့အခြေအနေမျိုးဖြစ်အောင်ကျွန်တော်ကြိုးပမ်းတည်ဆောက်နိုင်တဲ့အခြေအနေဖြစ်ပါတယ်။ဒါကလည်းကျွန်တော်လူမျိုးရေးအသင်းအဖွဲ့ရဲ့အားဟာကျွန်တော်ဒီကိုဗစ်ကာလမှာတော့ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုရှိလေကျွန်တော်တို့အတွက်အုပ်ချုပ်ရေးပိုင်းဆိုင်ရာအတွက်တော့ဟိုပြဿနာရများကိုဖြေရှင်းတဲ့နေရာမှာအကူအညီရရှိလေဆိုတာကိုကျွန်တော်တို့သိရှိရတဲ့အကြောင်းလေးကျွန်တော်တင်ပြခြင်းဖြစ်ပါတယ်ခင်ဗျာ။အဲကျွန်တော်တို့အခုလက်ရှိလုပ်နေရတဲ့အခြေအနေအမိပြောသလိုပါပဲအုပ်ချုပ်ရေးပိုင်းဆိုင်ရာဖြစ်တဲ့တွေ့ခန္ဓာအဆိုမှာဝင်ရပါတယ်အဲဘုဝင်တန်းကဆင်းရဲကောက်ယူတဲ့ကိစ္စရအလို့သမားကဆင်းရဲကောက်ယူတဲ့ကိစ္စရကအစကျွန်တော်တို့ကဒီလိုပူးပေါင်းဆောင်ရွက်ရတဲ့လုပ်ငန်းစဉ်တွေကျွန်တော်ဆောင်ရွက်နေရတာဖြစ်ပါအဲကျွန်တော်တို့ကပရမပဦးဆုံးတွေ့ကြုံရတဲ့အခြေအနေဖြစ်တဲ့တွေ့ကြောင်းကျွန်တော်တို့ဒီဟိုလေ့လာသင်ယူစရာတွေလည်းလုပ်နေရတယ်လက်ရှိလုပ်ငန်းတွေမှာလည်းအကောင့်တွေပေါ်ရတာမပြတ်လုပ်နေရတာဖြစ်တဲ့တွေ့ကြောင်းဒီအခြေအနေတွေကိုတော့ကျွန်တော်တို့ပြည်သူလူထုကိုအသိပညာပေးတဲ့လုပ်ငန်းကိုတော့
စစ်မကြကျွန်တော်တို့ဆောင်ရွက်နေအောင်ကျိုးပန်းဆောင်ရွက်ရဲ့ရှိတော့ကျွန်တော်တို့တင်ပြလိုပါတယ်အဓိကတော့ဒီအချို့ရေးပန်းဆိုင်ရာအလုပ်တွေအများကြီးများတယ်ဆိုတော့သိပါတယ် definitely တခြားဌာနတွေကလည်းအလုံးဝိုင်းဝန်းပြီးတော့လုပ်ရပါတယ်ဒါပေမဲ့အဓိကကတော့ပြည်သူလူထုပါပဲဒါပြည်သူလူထုပါဝင်မှာပဲအောင်မြင်နိုင်မှာပါအဲ့တော့ကျွန်တော်တို့ပထမအပိုင်းမှာ covid ကို change တော်တော်ပေါ့နော်အောင်မြင်မြင်ထိချုပ်ထားနိုင်တဲ့အကြောင်းရင်းတစ်ခုကစောစောစီစီ quarantine ထည့်ပြီးတော့စောစောစီစီအာယောဂပိုးတွေ့တဲ့လူတွေကုသမှုပေးလို့ပဲဖြစ်ပါတယ်။အဲ့တော့အခုဆိုလို့ရှိရင်ဒါကအရေးကြီးတယ်ဆိုတော့အများသိဖို့လိုပါတယ်။တချို့ကဆိုလို့ရှိရင်စောစောပိုင်းတော့ဆိုလို့ရှိရင်ဖြစ်တဲ့ပြန်ပွားမှုကလည်းနည်းတယ်နော်ပြီးတော့အေးပြန်ပွားတဲ့အချိန်ကလည်း6ရောက်ပဲပေါ့နော်။အသက်ဆုံးရှုံးတဲ့အချိန်ရောက်တယ်ဆိုပြီးပေါ့လာကြတာပေါ့။ဒါပေမဲ့အဲ့ဒီလိုထိန်းနိုင်တာစောစောစီစီယောဂရှာပြီးစောစောစီစီ quarantine မှာထည့်ပြီးတော့တခါလေပိုးတွေ့တာနဲ့ချက်ချင်းကုသမှုပေးဒါတွေကြောင့်ဖြစ်တယ်။အခုနောက်ပိုင်းမှာဒီလိုအခြေအနေရှိဖို့ဆိုရင်အားလုံးကဝိုင်းပြီးရုံးရမယ်။အစိုးရကပြောသွားတာ we love Yangon ကနေစတဲ့ထားဝိအဲဒီတခြားမြို့နယ်တွေကလည်းသူတို့ဒီကိုမြို့နယ်ကိုချစ်တဲ့ပုံစံနဲ့ချစ်ယုံနဲ့မကဘူးကာကွယ်ဖို့ကတိတ်အရေးကြီးပါတယ်။အဲ့တော့အခုဟာရန်ကုန်သူရန်ကန်သားတွေအားလုံးကဝိုင်းပြီးတော့အဆွမ်းပြဖို့လိုပါတယ်။အခုဆိုလို့ရှိရင်ယောဂပိုကူးဆက်နေတဲ့ဤသူတွေဟာရန်ကုန်တိုင်းမှာ400ရှိသွားပါပြီ။နောက်ပြီးတော့ဒီမြို့နယ်တွေမှာ3ယောက်ကျော်ပြီးတော့အစရုံးကလေးက3ယောက်ကျော်လို့ရှိချင်ရှင်ကျမဆေးရထုံလို့ပါတယ်အဲ့တော့3ယောက်ကျော်တဲ့မြို့နယ်တွေကလည်းတော်တော်များလာပါများလာအဲ့တော့ရန်ကုန်မှာတော့တော်တော်ပြတ်ပြန်ဆေးရထုံအစီအစဉ်တွေလုပ်ရမယ်ရန်ကုန်သူရန်ကုန်သားတွေကအခုချိန်မှာသူတို့အဆွမ်းပြရမယ်တကယ်ပဲဟိုကိုယ့်ရဲ့ကိုယ့်မြို့နယ်အတွက်ကိုယ်ရည်တည်နိုင်တယ်ကိုယ့်ရဲ့ကျန်းမာရေးအတွက်ကိုယ်ရည်တည်နိုင်တယ်ကိုယ်လုံနိုင်တယ်ကိုယ်ခံနိုင်တယ်ဆိုတော့ပြဖို့အချိန်ဖြစ်လာပါပြီအဲ့တော့အားလုံးဝိုင်းပြီးလုပ်ဖို့လိုပါတယ်စောစောကပြောတဲ့အတိုင်းတွေ့မယ်ဆိုလို့ရှင်တယောက်ကို120လောက်ပြနိုင်တယ်ဆိုရင်9000ကိုဘယ်လောက်ပြနိုင်လဲဆိုတာစဉ်းစားကြည့်ပါအဲ့ဒီဟာဆိုလို့ရှိရင်ဒါဘယ်လောက်စိုးရိမ်စရာကောင်းလဲဆိုတော့ဒီဟာမပြတ်အောင်လုပ်ဖို့ဆိုတော့စောစောစီစီချင်းချုပ်ဖို့လိုမယ်အားလုံးကနေပြီးတော့စီကန်းရှိဖို့လိုမယ်အားလုံးကဝိုင်းပြီးတော့ပူပေါင်းဆောင်ရွက်ဖို့လိုပါလိမ့်မယ်အခုဆိုလို့ရှိရင်ဒီဌာန3ဌာနဟာဌာန3ဌာနလည်းမဟုတ်ပါဘူးတခြားဌာနတွေလည်းပါပါတယ်ဒါမှလည်းအခုကျွန်မနဲ့စကားပြောနေတဲ့ဘာဌာန3ဌာနဟာဒီလိုပူပေါင်းဆောင်ရွက်မှုချိတ်ဆက်မှုတွေရှိလဲဆိုတာအများပြည်သူသိအောင်လို့ဒါပြောပြနေတာပါဒါပေမဲ့အဓိကကတော့ပြည်သူပဲပြည်သူတွေပါမှာပဲဖြစ်မယ်တဦးချင်းတဦးချင်းဟာကိုလည်းကာကွယ်ရမယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုလည်းကာကွယ်ရမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအငငယ်စရာလည်းမလိုပါဘူးကျွန်တော်တို့နိုင်ငံတော်အစိုးရအနေနဲ့အတတ်နိုင်ဆုံးအားလုံးကိုပံ့ပိုးပေးမယ်ဒါပေမဲ့ပံ့ပိုးသမျှအထူးအမှုရှိအောင်လို့လည်းကျွန်တော်တို့ပြည်သူတွေကနေပြီးတော့ဝိုင်းဝန်းပြီးတော့လုပ်ဖို့လိုပါတယ်စောစောကကျွန်တော်ပြောသွားတယ်ငါအုပ်ချုပ်ရေးပိုင်းဆိုင်ရာအများကြီးအမုန်းခံရတယ်ဆိုတော့အခုလိုအခြေအနေမှာဆိုလို့ရှိရင်တကယ်ကိုပြည်သူတွေရဲ့အကျိုးတွေလုပ်နိုင်မယ်ဆိုရင်အမုန်းခံရတဲ့ဌာနအနေပြီးအချစ်ခံရတဲ့ဌာနဖြစ်သွားမှာပေါ့ဒီလိုပဲဖြစ်အောင်လုပ်မယ်နောက်ဆုံးကျတော့အစိုးရဌာနများဟာပြည်သူတွေအားကိုးတဲ့ဌာနတွေဖြစ်ရမယ်ပြည်သူတွေယုံကြည်တဲ့ဌာနတွေဖြစ်ရမယ်အရေးရဲ့အကြောင်းရဲ့ဆိုတော့ငါတို့ကသူတို့ရှိပြေးနိုင်တယ်ဆိုတော့စိတ်ဓာတ်တွေပြည်သူတယောက်ချင်းတယောက်ချင်းရှိမှရှိလာနိုင်မယ်ဆိုရင်ကျမတို့ဒီလိုအခြေအနေမှာလည်းအများကြီးလွယ်မယ်ချိန်ပေါ့အော်ကိုဒီအစိုးရဌာနတွေကဒီလိုမလုပ်ရဘူးဒီလိုလုပ်လို့ရှိလို့ရှင်မသိတော့ဘူးဆိုတာပြောလို့ရှိလို့ရှင်လိုလားလားနဲ့ဒါငါတို့ကောင်းကျိုးတဲ့ထုတ်တဲ့ဟာထုတ်ပြန်တဲ့စီမစီကန်နေပဲဆိုတော့နားလည်ပြီးတော့လက်ခံမှုကအင်တာမှာအရေးကြီးပါတယ်အခုရခိုင်မှာတော့398ပေါ့နော်800နောက်ဆုံးလူနာရန်ကုန်မှာ400ရန်ကုန်က400ဆိုတော့ဟိုလှိုင်မြို့နယ်မှာအင်းစိန်မှာဆိုလို့ရှိရင်62ယောက်ဖြစ်သွားပြီလှိုင်မှာ49ယောက်များလာတယ်များလာတယ်ပေါ့နော်ဒါပေမဲ့များလာလို့လည်းမကြောက်ကြပါနဲ့ပို့ပြီးတော့စီကံထိန်သိမ်းဖို့လိုပါလိမ့်မယ်ပြည်ရေးဘက်ကတော့ဥပဒေနဲ့ပတ်သက်လို့ခတ်မှာမှာတော့ဂိုင်တွေ့ရပါလိမ့်မယ်ကျမကဒီလိုတာဝန်မဲ့တဲ့လူရတီကိုတော့လုံးဝမနှိမ့်မြူဥပမာဆိုလို့ရှိရင်ဟိုမလိုအပ်ဖြစ်နေပေါ့နော်ဟိုဘာမှလည်းအရေးမကြီးပဲနဲ့ဒီ night club တွေလိုဟာမျိုးပေါ့ဒါတွေတရားမဝင်ကတ်တထားရကြတယ်နဲ့ဖွင့်လာရပါတယ်ဆိုတော့ဒါဒီဟာဘာမှလိုအပ်တဲ့ကိစ္စလည်းမဟုတ်ဘူးနဲ့အင်မတန်တာဝန်မဲ့ပြီးတော့ဤသူပေါ်မှာရောနိုင်ငံပေါ်မှာရောစေနာအင်မတန်နဲတယ်လို့ကျွန်တော်တို့ဒီလိုပဲသတ်မှတ်ပါတယ်။တရားမလို့ဒါရီကအေးအေးယူပါတယ်။ကျွန်တော်တို့ကြက်ကြက်မမအေးအေးယူမယ်တင်းတင်းကြက်ကြက်အေးအေးယူ။အေးအေးယူတယ်ဆိုတာဒေါသစိတ်နဲ့မဟုတ်ဘူး။ကျွန်တော်တို့ရဲ့နိုင်ငံကိုကာကွယ်ရမယ်ဆိုတဲ့စိတ်နဲ့သာအေးအေးယူရမှာဖြစ်ပါတယ်။ဒါမှလည်းဒီလိုလို့ရှိလို့ရှိရင်ဒီလိုဖြစ်မယ်ဆိုတာနားလည်အောင်လုပ်ပါ။ဥပဒေဆိုတာဒါအတွက်ပါပဲ။ဥပဒေဆိုတာရရတည်ရင်ရေးအတွက်ထားတာပါပြည်သူတွေကိုဓာတ်ပေးဖို့မဟုတ်ပါဘူးဒါပေမဲ့ရရမတည်ငြိမ်တဲ့ကိစ္စတွေလုပ်မယ်ဆိုလို့ရှိရင်တော့ဒီလိုအကျိုးဆက်တွေရှိမယ်ဆိုတော့အများကနားလည်ရ
ဒါမှမဟုတ်ဥပဒေအကျိုးဆက်တွေကဘာလဲဆိုတာပြည်သူရဲ့နားလည်အောင်ဘာကြောင့်ဒီဥပဒေတွေကိုပြဋ္ဌာန်းလဲဆိုတာနားလည်အောင်အဲ့ဒီဟာကိုနားလည်အောင်လုပ်ပေးဖို့ဆိုတာဟာအစိုးရဌာနတွေအလုံးအသီးသီးမှာတောင်းရင်ရှိတယ်။ဥပမာဆိုကျမ်းမာရေးဌာနကျမ်းမာရေးဥဌာနကျမ်းမာရေးကုသမှုပေးနေတာတောင်းမှတခါလေချော့ပြီးပေးရတယ်။ပေးတယ်ဒီကတော့ကျမ်းမာရေးကုသမှုရတဲ့လူကချော့အောင်မှာခါရတဲ့လူကပေးရတဲ့လူကချော့နေရတဲ့အခြေအနေလေကျမတို့ဒါတွေနဲ့တွေးကြရတာပဲတွေးကြရနေလို့ရတာပဲဒါတောင်းပင်ရအောင်အဲ့တော့အခုကျမတို့အခုဒီကိုဗစ်ယောဂါထပ်ပြီးတော့မပြန့်ပွားအောင်လို့အလုံးအောင်ဝိုင်းပြီးတော့ပူပေါင်းဆောင်ရွက်စီခြင်းနဲ့ဌာနအသီးသီးကကိုတောင်းပင်ကိုကျေပြုံရေပြုံရောင်းနေမှာပြည်သူတယောက်ချင်းတယောက်ချင်းအားလည်းတောင်းဝင်ကျေပြုံစီခြင်းနဲ့ကိုကနေပြီးတော့ဒီရခိုင်စစ်တွေဘက်ကနေပြီးတော့လာတဲ့ပုဂ္ဂိုလ်တွေနဲ့အဆက်အထိထိတွေ့မှုရှိတယ်ဆိုလို့ရှိရင်အတိပေးပါထိရမှုရှိတဲ့လူတွေအကြောင်းသိရင်အသိပေးပါဒါအတင်းပြောတာမဟုတ်ပါဘူးတိုင်တာမဟုတ်ပါဘူးအများကိုကာခွဲတာပါကိုကိုယ်တိုင်လည်းမကြောက်ပါနဲ့ကိုကမပြောဘဲနဲ့မြုံထားလို့လည်းယောဂါပိုးကနေနေမှာမဟုတ်ဝင်သွားရင်တော့ဝင်သွားပြီပဲမကုသဘဲနဲ့လည်းကောင်းလာမှာမဟုတ်ပါဘူးအဲဒါကြောင့်မလို့မကြောက်ပါနဲ့ quarantine ဝင်ရတာကြောက်စရာမဟုတ်ပါဘူးညမမဲ့လည်းဥရိယအေးအေးယူခါရမယ်ဆိုတော့နည်းနည်းကြောက်စရာဖြစ်ပါတယ်ဒါမှမလို့ quarantine ဝင်ရမှာမကြောက်ပါနဲ့ကိုဟာယောဂရှိတဲ့လူတွေနဲ့ ठी တွေ့မှုရှိခဲ့တယ်ဆိုတော့ပြောရုံနဲ့အားမဒုက္ခမရောက်ပါဘူး quarantine ဝင်ရုံမှာပဲကုသမှုလိုအပ်လို့ရှိလို့ရှိရင်ရယူနိုင်အောင်ပါအဲကြောင့်အလုံးဝိုင်းပြီးတော့ကြိုးစားကြပါအခုဒီဌာနသုံးခုစလုံးနဲ့ကျေးဇူးတင်ပါတယ်ဒါပြည်သူလူထုကိုလည်းဝိုင်းဝန်းပြီးတော့ကူညီနေတဲ့ we love yangon လို့အဖွဲ့တွေအခြားစေတနာဝန်ထမ်းတွေကျမတို့ကိုနားလည်မှုပေးပြီးတော့ဟိုလိုလားလားနဲ့ပူးပေါင်းဆောင်ရွက်တဲ့ပုံစံတွေအလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်းညွှန်းညွှန်းချုပ်ပါတယ်တင်ပါတယ်ဆန်စီအန်တည်င်းဌာနမှကိုဗစ် -19 ရောဂါကာကွယ်ရေးဆိုင်ရာအစီအမံများအားတင်ဆက်ပေးလိုက်ပါတယ် Wash your hand with soap သင်္ကြန်လက်များကိုစပ်ပြားနှင့်ရေဖြင့်ပုံမှန်ဆေးကြောပါTouching eyes, nose. မျက်စိ၊နာခေါင်းနှင့်ပါးစပ်များအားထိတွေ့ခြင်းအားရှောင်ပါ။မျက်နှာ၊အကာအခွေ၊မျက်နှာပုံအားအသုံးပြုပါ။ Avoid close contact with ဖြားနာနေသူများနှင့်နီးကပ်စွာအဆက်အသွယ်မလုပ်ပါနှင့်။နေမကောင်းတဲ့အခါနေအိမ်တွင်နေပါ။ Get help. COVID-19 ရောဂါလက္ခဏာပြနေရင်နီးစပ်ရာ၊ကျန်းမာရေးဌာနနှင့်ဆက်သွယ်ပါ။